Bế tập bóng tự đọc ông miết xóa phê hô cha đồ mù ghê tế tế tà nà đồ đồ gô tà nà yì mì nì nà xê tà nà yì quê khám nhạc à yung chú cha mê nà yu chinh chú cha ya mê mình đi đâu ngà lòng bế tập mà nhá về mình lộ xin đồ gà mình đi đâu ngà để bố bí đồ á sai bí đồ miết xóa phê yê tế đồ đồ gô hô mê đồ xê cú mì đê bà bí lộ đông số đó mô yoan bí đồ giá dị ưu đu số đề giá đề gà nì tế là bí đồ nà giá đề số đó tất cả là mà bóng tự đó góng đồ yê tà tế của xin đồ khám mát mì lộ hầu lá tí nì yà u mà lá mà nì yà số lộ là giá đà là là chén lộ của là ấy đi là chén lộ của là đề số đề nì yà mà bí dù gà ưu xóa tay trông nì lê số lộ xì tà tế gà tay trông nì là hầu lá nhớ xóa phía yết tế đồ đi ha nà yu chi nhiều lúc xin ati nhàng của phía xì đề bởi vì mà bố con ông bởi lúc nì ya mẹ bởi lúc thay ya mẹ bởi lúc dô ya mẹ bởi lúc xô ya mẹ bởi lúc xì cú ya mẹ bởi lúc tuyết đô chán xì ya mẹ xa xì tiếp xin nì nì thay nì bố nì xô nì gù nà gù gà thết bố bí đó lấy mà choán chén là mẹ cần nì bố con là mẹ nó ấy đi lúc cần nì bố con là lúc xì càng có ông lúc cha để bố cụ đi về chán nà cha mà về một là ấy đi lúc chán nà lấy mẹ tế đồ hả chán nà gì chán nà mà ngủ bế này nè lúc giống chi để tà tế xí lúc đi nè à ố bế tà bóng tự đồ gong lúc cháu là cha là ta trong bế tà bóng tự đồ gong lúc yê tà tế đi mình đi đâu mà thẹp bù mê lúc dân thèn hâu là ta trong dân đồ gà nhớ xóa phía yê tế đồ đi hú đâm bố thà bí đồ bế tà bóng tự đồ gong lúc hú a bát tế về hô bạc a bát tế hô mê xù mà a tàng ngà nê nê nguê nê nê thế mà gì đi ta tà nà đồ nê nè thao ngà ya ngà zê lì cụ có ta tế kì thao tông ya khôn nè sên nè cụ nè đồ là zan lì yê nì nhạc tao nê nhì miêu xích đa tu khá lùng mù cụ nhì yê a tên nhì yê ngà nếp jì a thê mạဓမ္မတပင်မှာဦးဇင်းတို့ဒီကနေ့73ညမြောက်ပေါ့73ရက်ညမြောက်ပေါ့နော်တရားပွဲမှာဒီလူရှင်များဖြစ်ကြတဲ့ကိုကြီးမောင်ဝင်းဒေါ်တန်တန်ဝင်းသာသမီမြေတစုဒီကုသိုလ်ရှင်တို့ရဲ့ကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညအတန်လူရှင်များဖြစ်ကြတဲ့ကိုမိုးမိုးမခင်မာလွယ်မိသားစုအိုလံပစ်ဆိုင်ကယ်ဘူပစ္စည်းရောင်းဝယ်ကြီး73စီလူရှင်များဖြစ်ကြတဲ့တကသာထွန်းအောင်မတ်တင်တင်မို့သမီးမတ်ချိုစင်သာမိသားစုရိုက်လွှင့်လူရှင်များဖြစ်ကြတဲ့ဦးမင်းနောင်တော်စမ်းမြင့်မင်းဆန်အိမ်ကုံစုံဆိုင်မိသားစုလျှက်စစ်မီလူရှင်များဖြစ်ကြတဲ့ဦးတင်ဝင်းအားရည်စူး၍ဒေါခင်မြမြရတနာဆန်းဆက်လုပ်ငန်းမိသားစုဝေယဝိဇ္ဇလူရှင်များဖြစ်ကြတဲ့အလကနှစ်မိုးထိဆရာဆရာမများနဲ့ဝန်ထမ်းများအခမ်းအနားလူရှင်များဖြစ်ကြတဲ့ကံပါရီနဲ့ညီများကပစ္စည်းနဲ့တရုတ်နေအပစ္စည်းရောင်းဝယ်ရေးမိသားစုပန်းလူရှင်များဖြစ်ကြတဲ့ဥလှခင်မောင်ဒေါ်ရှိန်မိသားစုဥခိုင်မင်းဒေါ်ချိုနှင်းဦးသမီးမဆုနှင်းလှိုင်သာမောင်မြတ်ထမင်းရွှေပစုံစငပိရောင်းဝယ်ရေးမိသားစုတောက်ရည်တအလှရှင်ဥက္ကန်ထွန်းတော်အုံးကြိုင်ပူလာစတာတောက်ရည်တမိသားစုတို့ရဲ့ပေါင်းစုပြီးတော့ပြုလုပ်ထားကြတဲ့ဒီကနေ့ညတရားပွဲမှာဦးဇင်းတို့ဓမ္မပဒပါဠိတော်မှာလာရှိတဲ့မြတ်စွာဘုရားပေးခဲ့တဲ့ဥပမာသာဂတဝကတန်ယုတ်ပါဠိတော်မှာမြတ်စွာဘုရားကောသလမင်းကြီးကိုဟောကြားတော်မူခဲ့တဲ့တရားဒေသနာပြီးတော့ဦးဇင်းတို့ခုတ်တကပါဠပါဠိတော်မှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့နိတိကန္တသုတ်တံတရားဒေသနာဒီဒေသနာပေါင်းများစွာကိုအခြေခံပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညခန္ဓာဆိုတာမြည်ဦးကုသိုလ်ဆိုတာရွှေဦးလို့အဲ့ဒါလိုတရားကောင်းစဉ်လေးတက်ပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဓမ္မဒါနပြုပါဟုတ်လား
တရားကောင်းစဉ်ကနည်းနည်းရှိတယ်ဒါပေမဲ့အတိပ္ပယ်အင်မတန်ကောင်းတယ်လို့ဦးဇင်းတို့ယူဆပါခန္ဓာဆိုတာမြေဦးကုသိုလ်ဆိုတာရွှေဦးဒီခန္ဓာကိုယ်ကြီးဆိုတာမိမိကဘလောက်ပဲအမွှန်းတင်ယူရပြီးတော့တန်ဖိုးထားနေစေကမူမြေဦးတစ်လုံးလိုပဲအချိန်မရွေးကွဲပြက်သွားနိုင်တယ်ဘာအာမခံချက်မှမရှိဘူးဒါကြောင့်မြေဦးတစ်လုံးပမာခိုင်မာမှုမရှိတဲ့ဒီခန္ဓာကိုယ်ကြီးမပြည့်စည်သေးခင်မှာမြင့်မြတ်စင်ကြယ်တဲ့အမှုတွေကောင်းမြတ်တဲ့အလုပ်တွေကိုလုံနိုင်လိုက်ဖို့မလိုအပ်ဘူးလားကောင်းတဲ့အလုပ်တွေကိုလုံနိုင်ဖို့အတွက်မိမိခန္ဓာကိုယ်သူတစ်ပါးခန္ဓာကိုယ်သည်မြေဦးတစ်ဖွဲမခိုင်မာဘူးမပြည့်စည်ခင်မှာအရေးတကြီးကုသိုလ်ကောင်းမှုကိုလုပ်တဲ့နေလို့သဘောပေါက်စေဖို့အတွက်ခန္ဓာဆိုတာမြေဦးနော်ကုသိုလ်ဆိုတာကြတော့ရွှေဦးဆိုတာဖို့မတန်ဘူးလားကုသိုလ်မှန်လို့ရှိရင်ဘယ်ကုသိုလ်ပဲဖြစ်စေကမူဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်သမာဓိပညာတို့ပဲဖြစ်ဖြစ်ဘယ်ကုသိုလ်မျိုးမဆိုယရနာရွှေအိုးတိုးကိုအားကိုးရသလိုမျိုးမိမိဘဝရဲ့အခက်အခဲတွေကိုဖြေရှင်းသွားလိမ့်ဘဝတန်တရားကမှလွတ်မြောက်အောင်ကယ်တင်လိမ့်မယ်ဒါကြောင့်ကုသိုလ်ကောင်းမှုဆိုတာတန်ဖိုးဖြတ်လို့မရတယ်တန်ဖိုးဖြတ်လို့မရဘူးဆိုပေမဲ့လို့လောကမှာအဖို့တန်ဆုံးယရနာတွေနဲ့ပဲဥပမာပေးရတာဟုတ်လားတကယ်စင်စစ်တော့ကုသိုလ်ဆိုတာရွှေအိုးထက်လဲပို့ပြီးတော့တန်ဖိုးကြီးပါတယ်သို့တော်မြတ်စွာဘုရားကိုယ်တိုင်နိတိကန္နတုတ်မှာကုသိုလ်ကောင်းမှုဆိုတာမြုပ်နှံထားတဲ့ယရနာရွှေအိုးနဲ့တူတယ်လို့ဒီလိုဥပမာပေးခဲ့တာဒီတရားကောင်းစဉ်ကိုဦးဇင်းတို့ကကြံဖန်တွေးခေါ်ပြီးတော့ကိုယ်ပိုင်အယူဆတွေနဲ့ရန်ဆန့်ပြီးတော့နာမည်ပေးထားတာမဟုတ်ဘူးနော်ဘုရားကိုယ်တော်တိုင်ဒီအဓိပ္ပာယ်တွေအများကြီးပြောထားတာနော်ဒါကြောင့်တရားကောင်းစဉ်တွေကအဓိပ္ပာယ်တွေအနှစ်သာရတွေမပြည့်ဝဘူးလားခန္ဓာဆိုတာမြေဦးကုသိုလ်ဆိုတာရွှေဦးဒီတရားကောင်းစဉ်လေးကိုပဲအမှတ်ရနေမယ်ဆိုရင်တရားဓမ္မပေါင်းသူတော်ကောင်းတို့သိကြတယ်ကုသိုလ်ကောင်းမှုတွေဖြစ်နေပြီဆိုတာနော်ဒါကြောင့်ဒီကနေ့ညဒီတရားတော်ကိုဦးဇင်းတို့ဟောကြားရနာကြားရအောင်တရားတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယူသည်မြတ်တို့ရှိခိုးပူဇော်ကြအောင်စို့ကရုဏာတိတလဟရယံပညာပိဇောဒဝိဟတမောဟဓမ္မသန္တရမရလောကကရုဏီတုကတံဂတိဝိမု ഢ ံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်ဤမြတ်သောစိတ်နှလုံးလေးရှိတော်မူပါဘိထသောပညာပိဇောဒဝိဟတမောဟဓမ္မအရဟတမေတိဟုသောအရာဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူပြီးထသောသန္တရမရလောကကရုံလူနှင့်ပြမတတ္တဝါနန္ဒတို့၏ကြောက်တီတန်တို့အလေးကလူပြုရာတဆူရီသောဆရာသခင်လေးဖြစ်တော်မူပါဘိထသောဂတိဝိမု ഢ ံဒေဝမနုဿနိရယနှင့်ပိဋတလိษံလာယရှင်ငါတံသောဂတိတို့မာလီသူသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါဘိထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ပြတ်သားတင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မမူယုံနာတပြားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝဏမကာယဝစီမနောခြေဝေသုံးနေတော်ရပနာမဖြင့်ဒုက္ခယုကျိုးလက်ဆုံးမူကားရှိကိုဥညွတ်ပါ၏မြတ်စွာဘုရား က
ပိသက်ရဲ့အတန်အခြေအနေကတော့သိပ်မကောင်းဘူးနော်ဒါပေမဲ့လို့ဦးဇင်းတို့ကြိုးစားပြီးတော့ပြောသွားပါမယ်ဟုတ်လားပိသက်ပေါင်းသူတော်ကောင်းတို့ကလည်းပဲအတန်ပေါ်မှာအာယုံမထားဘဲနဲ့ဦးဇင်းတို့ပြောတဲ့စကားရဲ့အဓိပ္ပာယ်ကိုကြိုးစားပြီးတော့အာယုံစိုက်နှလုံးသွင်းပြီးတော့နာယူကြည်ညိုစေခြင်းပါလေဟုတ်လားခန္ဓာဆိုတာမြေဦးကုသိုလ်ဆိုတာရွှေဦးစတင်ပြီးတော့ပြောကြရအောင်ဦးဇင်းတို့ဝိသုဒ္ဓောင်စတော်ဘုရားကြီးဆိုတာဒီပိသက်ပေါင်းသူတော်ကောင်းတို့ကြားဘူးကြပါအဲ့ဒီဝိသုဒ္ဓောင်စတော်ဘုရားကြီးရေးတော်မူခဲ့တဲ့ပရမတ္ထသရူပဗေဒနီဆိုတဲ့ကျမ်းစာအုပ်ကြီးရှိအင်မတန်နာမည်ကြီးပါလေပညာရှိလောကအဲ့ဒီထဲမှာစတော်ဘုရားကြီးကဂါထာလေးတစ်ပုဒ်ရေးထားတယ်ယထာဘိကုံမာကာရတကထမတ္ထိကဘာဇနံခုတ်တကင်သမဟာတင်္စယံဘကံယံသအမကံသဗ္ဗံဗေဒနာပရိယန္တံဧဝံမေဇာနာဇီဝိတံယထာဘိဥပမာအဖြင့်ကုံမာကာရတဥထိန်သည်သည်ကတံပြုလို၍ထားအပ်သောခုတ်တကင်စငယ်သည်လည်းဖြစ်သောမဟာတင်္စကြီးသည်လည်းဖြစ်သောယံဘက်ကအကျဉ်ဖုံးအပ်ပြီးသည်ဖြစ်၍ကျေပြီးသားဖြစ်သောယမတ္ထိကဘာသနာအခြင်းမြေဥမြေခွက်တို့သည်ယံအမကင်္စမဖုံးရသေးတဲ့ဖြင့်အစိမ့်ဖြစ်၍နေသောယမတ္ထိကဘာသနာအခြင်းမြေဥမြေခွက်တို့သည်အဋ္ဌိတန်တိရှိကြပေကုန်၏သဗ္ဗံလုံးစုံကုန်သောဓမ္မတ္ထိကဘာသနာထိုမြေဥမြေခွက်အလုံးစုံတို့သည်သဗ္ဗံဗေဒနာပရိယန္တံထိုလက်၌ကွဲပြဲခြင်းသာလည်းဆုံးရှိကြပေကုန်၏တကားဧဝံဤအတုတတ္တနာတတ္တဝါတို့ရဲ့မေဇာနံတတ္တဝါတို့ရဲ့ဇီဝိတံတတ်တည်လည်းပဲဗေဒနာပရိယန္တံကွဲပြဲခြင်းသေဆုံးခြင်းသာလည်းဆုံးရှိကြပေကုန်၏တကားဥထိန်တွေပြုထားတဲ့ငယ်ငယ်ကြီးကြီးအမျိုးမျိုးသောအိုးတွေအစိမ့်အကျက်အမျိုးမျိုးသောအိုးတွေအဲ့ဒီမြေဦးမှန်သမျှဟာသုံးဆွဲတဲ့လူ၊ကင်တဲ့လူတွေရဲ့လက်ထဲမှာကွဲပြက်ခြင်းသာလျှင်ဆုံးရှိတယ်ဟုတ်လားအဲ့ဒီမြေဦးမြေခွက်တွေဟာကွဲပြက်သွားကြသလိုတတ္တဝါတို့ရဲ့အသက်ဆိုတာသေဆုံးခြင်း၊ကွယ်လွန်ခြင်းသာလျှင်ဆုံးရှိတယ်ဒါလူတိုင်းသိတဲ့တရားသဘောနော်သို့တော့ပေးထားတဲ့ဥပမာလေးကအင်မတန်ကောင်းတယ်မြေဦးတဲ့မြေဦးတစ်လုံးကိုဘလောက်ခိုင်မာလိမ့်မယ်လို့အခုခေတ်မုတ်နေလို့ပစ္စည်းတွေလို့ဒိတ်တက်ထားလို့ရသလားမရဘူးဘလောက်ခိုင်လိုက်မယ်လို့ဒိတ်တက်ထားလို့မရဘူးအဲ့ဒါလိုပဲတရားဓမ္မတို့ဦးဇင်းတို့ရဲ့ဒီခန္ဓာကိုယ်ကြီးကိုလည်းပဲဘယ်၍ဘယ်မြရှင်သန်လိမ့်မယ်ခိုင်မာလိမ့်မယ်လို့ဒိတ်တက်ထားလို့ရသလားမရဘူးသူအကြောင်းကုန်တဲ့အချိန်မှာပျက်စီးသွားမယ်နော်မြေဦးတစ်လုံးနဲ့အင်မတန်တူတယ်ဘာအာမခံချက်မှမရှိဘူးအချိန်မရွေးကွဲပြတ်သွားနိုင်တယ်စောစောတုန်းကဦးဇင်းလမ်းမှာလာတော့ဦးဇင်းတို့ရှေ့မှာဆိုင်ကယ်2ဆင်းတိုက်တယ်နော်လမ်းမှာတယောက်ကလုံးဝမလှုပ်တော့ဘူးဘယ်လိုဖြစ်မလဲတော့မသိဘူးအဲ့ဒီမတိုက်ခင်စက္ကန့်ပိုင်းကလေးဝါတရိုက်လောက်အလိုမှတော့ငါဒီလိုဖြစ်လိမ့်မယ်လို့သူကြိုတင်သိခွင့်ရှိသလားမရှိဘူးစက္ကန့်ပိုင်းကလေးအတွင်းမှာဒိုင်းဆိုအပြောင်းလဲကအကြီးကြီးဖြစ်သွားနိုင်တယ်ဘယ်သူမှအပြစ်မတင်ပါနဲ့မိမိခန္ဓာကိုယ်ကြီးရဲ့မခိုင်မာတဲ့သဘောကိုမြင်အောင်ကြည့်ဖို့လိုတယ်ခန္ဓာကိုယ်ဟာတန်တုံးတန်ငယ်တစ်ခုလိုခိုင်မာတယ်ဆိုရင်ဆိုင်ကယ်တိုက်မှလည်းကြောက်เสียမလို့ဟုတ်လားမီးလောင်မှလည်းကြောက်เสียမလို့ဘူးရေနစ်မှလည်းကြောက်เสียမလို့ခုလူတွေကဘေးကအရာတွေကြောင့်ဒုက္ခရောက်တာလို့ဘေးကအရာတွေကိုလက်ညှိုးထိုးတဲ့အဲ့ဒါဟာဗราဏမကြတဲ့အကြောင်းတရားအဲ့ဒါအဗราဏအကြောင်းတရားတကယ်စင်စစ်ဒုက္ခရောက်တာဟာဒီခန္ဓာကိုယ်ကြီးမခိုင်မာလို့ဒုက္ခရောက်တယ်ရိုးရိုးလေးကိုမြင်ဖို့အင်မတန်အရေးကြီးတယ်နော်ခုလူတွေဟာကိုဒုက္ခရောက်ပြီးအန္တရာယ်ရောက်လာပြီဆိုရင်ဘယ်သူကြောင့်ဘဝကြောင့်ယာတိဥတုကြောင့်ဘာကြောင့်ညာကြောင့်လက်ညှိုးတွေကဘယ်ကိုပဲလှည့်ထားလဲပြင်မဲ့ကိုပဲလှည့်ထားတာတီးတီးခြားခြားရိုးရိုးလေးပြန်ပြီးတော့စဉ်းစားကြည့်မိမိခန္ဓာကြီးကမခိုင်မာလို့အဲ့ဓာတွေကိုကြောက်နေရဟုတ်လား
လောက်ထိကြောက်ရတဲ့ထင်လို့ရှင်ကလေးတကောင်ဂျဘူးလေးတကောင်ကစကြောက်ရဟုတ်လားအဲ့ဒါဟုတ်လားညချင်းတောင်မရှိဘဲနဲ့အိတ်ရဲလားဘာကိုကြောက်လို့ချင်းတောင်ကြီးထောင်ထားရတာဒီချင်းသေးခွင်ထိုးလို့ရှိရင်အစုပ်ကိုအန္တရာယ်ပြုတ်ပြီးတော့အန္တရာယ်ရှိတယ်လို့သိပေမဲ့လို့တိတိကြီးနဲ့ဒီချင်းသေးခွင်အနှံ့ကြီးကိုမကြိုက်ဖက်နဲ့ထွန်းထားတာဘာကိုကြောက်လို့ချင်းကိုကြောက်လို့ဟန်မရလိုက်တာနော်ခန္ဓာကိုယ်ကြီးမခိုင်ပုံကချင်းကလေးတကောင်တောင်ကြောက်ရတယ်ပိုးသက်ဆေးဂျဘိုးသက်ဆေးတွေကိုငရဲကြီးမှန်းသိရတဲ့နဲ့တရှူးရှူးဖြန်းနေရတာဘာကိုကြောက်လို့ဂျဘိုးကိုကြောက်လို့အခြေခံလေးတွေကစဦးစင်းကပြောချင်တာဟုတ်လားဒီတော့မိမိခန္ဓာကိုယ်မခိုင်မာခြင်းသည်အန္တရာယ်အားလုံးကိုကြောက်နေရခြင်းရဲ့အကြောင်းလက်သည်ဒီမှာပညာရှိကြီးတွေကခန္ဓာကိုယ်ဆိုတာမြေအိုးတစ်လုံးလိုဘာခိုင်မာမှုမှမရှိဘာအာမခံချက်မှမရှိဒါပေမဲ့တရားဓမ္မတို့ဦးဇင်းတို့တွေကဒီအာမခံမရှိသောခန္ဓာကိုယ်ကြီးကိုအကြောင်းပြုပြီးတော့ပဲလောဘတွေကြီးကြတယ်ဒေါသတွေကြီးကြတယ်မာနတွေကြီးကြတယ်ဟုတ်လားဒါလေးကိုဆိုတော့ဘုရားကြီးကကျမ်းဂန်အထောက်ထားလွတ်ပြီးတော့အယံကာရောရေးထားတာမဟုတ်ဘူးဦးဇင်းတို့မြတ်စွာဘုရားလက်ထက်ကကောသလမင်းကြီးဆိုတာဒီပေးသက်တို့အလုံးသိတယ်နော်အဲ့ဒီကောသလမင်းကြီးကတနေ့တော့နေလေကောင်ကြီးနှွေနေလေကောင်ကြီးချွေးတန်ရွယ်ရွယ်နဲ့မြတ်စွာဘုရားရှေ့ကိုရောက်သွားတာရောက်သွားတော့မြတ်စွာဘုရားကတခါကြီးနေကပူနဲ့ဗာကိစ္စနဲ့ရောက်လာတာတို့မှန်လားပါဗျာဘုရားတပည့်တော်ရဲ့အသက်120ရှိပြီဖြစ်တဲ့အင်မတန်ချစ်တဲ့တပည့်တော်ရဲ့အဖွာဒီကနေ့ကိုယ်လုံးအိဋ္ဌရောက်တယ်ဗျာတပည့်တော်ကိုအင်မတန်သူကလည်းချစ်တယ်တပည့်တော်ကလည်းသူ့ကိုအင်မတန်ချစ်တယ်အဲ့ဒါတပည့်တော်ဘယ်လိုမှမတတ်နိုင်လို့သာဒီအဖွာကိုလက်လွတ်လိုက်ရအကယ်၍များတပည့်တော်လေတသိန်းလောက်တန်တဲ့ဆင်ကြီးတကောင်နဲ့လဲလို့ရမယ်ဆိုတပည့်တော်လဲမှာမြင်းရတနာနဲ့လဲလို့ရရင်တပည့်တော်လဲမှာဗျတသိန်းလောက်အခွန်ထွက်တဲ့ရွာကြီးနဲ့လဲလို့ရမယ်ဆိုရင်တပည့်တော်လဲမှာခုဘယ်လိုမှမတတ်နိုင်လို့တပည့်တော်လွတ်လိုက်ရတယ်တပည့်တော်စိတ်မကောင်းဘူးအဲ့ဒီမှာမြတ်စွာဘုရားကတခါကြီးတတ္တဝါတွေဆိုတာသိခြင်းသဘောတရားကိုဘယ်သူမှမလွန်ဆန်းနိုင်ဘူးဒီနေ့ကျတော့သိချမ်းရတာကြီးပဲသိခြင်းသဘောတရားဆိုတာတတ္တဝါတို့ရဲ့ဓမ္မတာသဘောတရားဖြစ်တယ်ဖြစ်ရိုးဖြစ်စဉ်ပဲလို့အဲ့ဒီလိုပြောတော့ကောသလမင်းကြီးကခံစားချက်ကလည်းရှိနေတာဆိုတော့မှန်လားပါဗျာမြတ်စွာဘုရားအင်မတန်ကောင်းသောစကားကိုမိန့်တော်မူပါတယ်ဖေ။မြတ်စွာဘုရားရဲ့စကားဟာအင်မတန်ကောင်းပါတယ်အင်မတန်မှန်ပါတယ်ဆိုတော့အဲ့ဒီမှာမြတ်စွာဘုရားကမဟာရာဇမြတ်သောမင်းကြီးတေယတာပိဥပမာအဖြစ်ယာနိကာနိစီအမျိုးမျိုးကုန်သောကတမတိကဘာဒနံဥဒိန်လေတို့သည်ပြုလို့၍ထသောဘာဇနာတိမြေဦးမြေခွက်တို့သည်ဗေဒနံကွက်ပြည့်ခြင်းဗေဒနံကွက်ပြည့်ခြင်းသဘောတရားရှိဗေဒနာပရိယတံကွက်ပြည့်ခြင်းသာလည်းဆုံးရှိကြကုန်၏ဗေဒနံကွက်ပြည့်ခြင်းကိုနာတိတောတိမလွန်မြောက်နိုင်ဘူးမြေဦးတွေဆိုတာကွဲခြင်းအဆုံးရှိတယ်ကွဲခြင်းကိုဘယ်မြေဦးမှမလွန်ဆန်နိုင်ဘူးမကျော်လွှားနိုင်ဧဝမေဝခောဤအတူသာလည်းယင်မေဇဏတတ္တဝါတို့ဤစီဝိတံတတ္တိလိမရဏပရိယတံသေခြင်းသာလည်းဆုံးရှိ၏မရဏသေခြင်းကိုအနတ္တိတောတိပဲနည်းနဲ့မှမလွန်မြောက်နိုင်ဘူးအဲ့ဒီလိုပဲတတ္တဝါတွေရဲ့အသက်ဆိုတာသေဆုံးခြင်းသဘောတရားသာရှိတယ်သေခြင်းသဘောတရားကိုဘယ်လိုမှမလွန်နိုင်ဘူးလို့မြတ်စွာဘုရားကအဲ့ဒီမှာဟောတာအဲ့ဒါဘုရားပေးခဲ့တဲ့ဥပမာတရားဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်သည်မြေဦးတစ်ဖွဲမခိုင်ပါဘူးဆိုတာဘယ်သူပေးခဲ့တာလဲဒီဥပမာကိုမြတ်စွာဘုရားပေးခဲ့တာအချိန်မီပျက်စီးသွားနိုင်တယ်အဲ့ဒီပျက်စီးသွားနိုင်တယ်ဆိုတာကိုတိနေလို့ရှိရင်လေအင်မတန်မြင့်မြတ်သောအတွေ့အထိဒီမကွဲခင်လေးမှာကောင်းတာလုပ်မယ်ဆိုတဲ့စိတ်တွေတွန်းအားတွေအများကြီးဖြစ်လာပြီးတော့အဆင့်မြင့်တဲ့လူတစ်ယောက်သေချာပေါက်ဖြစ်နိုင်တယ်နော်ဒါကြောင့်ရှေးတုန်းကပညာရှိကြီးတွေကသိခြင်းတရားဆိုတာလေးတစ်ခုကိုစဉ်းစားရင်အင်မတန်မြင့်မြတ်တဲ့လူတစ်ယောက်ဖြစ်လာနိုင်တယ်လို့ဒီလိုပြောခဲ့တာအကြောင်းမဲ့ပြောတာမဟုတ်ဟုတ်လားခုတရားဓမ္မတို့ဦးဇင်းတို့တွေကသိခြင်းသဘောတရားဟာအချိန်မရွေးရောက်လာနိုင်တယ်ဆိုတာကိုတတိမထားမိတော့ပုထုဇဉ်သဘာဝလူချင်းမမမှုတွေအများကြီးဖြစ်လာတယ်ဟုတ်လားမကျေနပ်မှုဒေါသတွေအများကြီးဖြစ်လာတယ်ဒီစည်းစိမ်ဒီအချွေရန်ဒီအကျော်စောတွေကိုအကြောင်းပြုပြီးတော့မေးလျော်မှုတွေလည်းဖြစ်တယ်မကောင်းမှုတွေကိုလည်းပြောရနေတယ်လုပ်ရနေတယ်
ဒါကြောင့်မြတ်စွာဘုရားကလေတည်ခြင်းသဘောတရားကိုသာအမှတ်ရမယ်ဆိုရင်မကောင်းတာကိုကြောက်ကိုကြောက်တယ်ကောင်းတာကိုမျက်ကိုမျက်နှိုးတယ်တဲ့မြတ်စွာဘုရားလက်ထက်ကကုန်တယ်ကြီးတစ်ယောက်ရှိဘုရားတော်အခုခေတ်ဆိုလို့ရှိရင်တော့အဝတ်အစားမျိုးစုံကိုလှည့်လည်ရောင်းချတဲ့ကုန်တယ်ကြီးပေါ့ပတ်စံလည်းအင်မတန်ချမ်းသာပါဒီနေ့တော့အဲ့ဒီကုန်တယ်ကြီးကဗာရာဏသီပြည်ကသူကတာဝိထိဘက်ကိုလာရင်းနဲ့မြေကမ်းဘေးတစ်ခုမှသူနားပြီးတော့နေတာအဲ့ဒီလိုနားနေတော့မူကြီးတိထန်စွာရွာတဲ့အခါကျတော့အဲ့ဒီမြစ်ကရေတွေအကုန်လုံးရှမ်းပြီးတော့သူဟိုဘက်ကန်းကိုကူးလို့မရတော့အဲ့ဒါနဲ့သူကစဉ်းစားတယ်ငါဟိုဘက်ကန်းကိုကူးပြီးတော့ပစ္စည်းတွေသွားပြီးတော့ပို့မယ်ယူမယ်ဆိုလို့ရှိရင်အချိန်တွေအများကြီးကြာနေလိမ့်မယ်အဲ့ဒီတော့မထူးပါဘူးဒီမှာလဲရောင်းချလို့ကောင်းနေတာပဲဟောဒီမြေကမ်းဘေးကအရေးကောင်းတဲ့သစ်ပင်ကြီးအောက်မှာပဲငါရဲ့လှဲတွေကိုစရဲချပြီးတော့ဒီသာဝတိမြို့မှာပဲမူးလေးလပတ်လုံးဆောင်းလေးလပတ်လုံးຫນွေလေးလပတ်လုံးငါနေပြီးတော့စီးပွားရေးလုပ်မယ်လို့အဲ့ဒါလို့စဉ်းစားပြီးတော့သူ့ရဲ့လက်အောက်ငယ်သားတွေနဲ့အဲ့ဒီလှဲဝိုင်းကြီးထဲမှာသူချက်ပြုတ်စားတော့ပြီးတော့နေနေတာဒီနေ့တော့မြတ်စွာဘုရားကလေအဲ့ဒီနားကိုဆုံးခံကြွရင်းနဲ့ရောက်လာတော့အဲ့ဒီကုံတယ်ကြီးကိုကြည့်ပြီးတော့မြတ်စွာဘုရားပြုံးတယ်ဒီတိုင်မြတ်စွာဘုရားကအကြောင်းမဲ့အလကားသားအလုပ်ကိုဘာမှမလုပ်အဲ့ဒီမှာမြတ်စွာဘုရားပြုံးတော့မြတ်စွာဘုရားရဲ့ဒီသွားတော်ကနေပြီးတော့ဩရာဒဆိုတဲ့ဖြူတဲ့ရောင်ကြီးတွေဟာလျှက်စီးလက်တလို့ဝင်းကနေဖြစ်သွားအဲ့ဒါကိုရှင်အနန္ဒာနောက်ကနေပြီးတော့မြင်တော့ဘုရားပြုံးတယ်ဆိုတာသိတော့မြတ်စွာဘုရားကိုမေးတာအရှင်ဘုရားဘယ်အကြောင်းကြောင့်ပြုံးတော်မူပါတလဲအဲ့ဒီမှာမြတ်စွာဘုရားကအာနန္ဒာဒီကုံတယ်ကြီးကိုကြည်စမ်းတဲ့သူအမျိုးမျိုးစဉ်းစားနေတာဟောဒီမှာပဲငါမိုးလေးလားနေမယ်ဆောင်းလေးလားနေမယ်ຫນွေလေးလားနေမယ်လို့သူစဉ်းစားနေတာတကယ်စင်စစ်သူ့ရဲ့အသက်ဟာ9ရက်နေ့မြောက်မှာသူသေလိမ့်မယ်တဲ့ဘုရားမြင်တယ်နော်ဒါပေမဲ့ကုံတယ်ကြီးကမြင်သလားမမြင်တဲ့အခါကျတော့ဘာတွေလုပ်မယ်လို့စဉ်းစားချက်တွေကအများကြီးဖြစ်နေတာဗမာစကားပုံလေးရှိတယ်မို့လားငှက်ပြန်ရင်သိလူကြံရင်သိကြမ်းနေတာအဲ့ဒါနဲ့မြတ်စွာဘုရားကသူဘယ်လိုပဲအချိန်နေယူပြီးတော့စဉ်းစားစေကမို့သူ့ရဲ့အသက်က9ရက်ပဲရှိတော့တယ်ဒါကိုမြင်လို့ငါပြုံးတာအဲ့ဒီမှာမြတ်စွာဘုရားကိုရှင်အနန္ဒာကရှင်ဘုရားတပည့်တော်အဲ့လိုဆိုရင်အင်မတန်သနာပါတယ်ဘုရားတပည့်တော်သွားပြောချင်တယ်အဲ့ဒီလိုဆိုရင်သွားပြီးတော့ရဲကြီးသာပြောချင်ဘုရားကအာမခံနဲ့လွတ်တာနော်အဲ့ဒါနဲ့ရှင်အနန္ဒာကတပိတ်ကလေးပိုက်ပြီးတော့အဲ့ဒီကုံတယ်ကြီးနားကိုရောက်လာပြီးတော့တခါကြီးဘာတွေလုပ်နေတော့တပည့်တော်ဒီလိုပဲဘုရားတခါကြီးအလုံးလုံးတာတော့ဟုတ်တယ်ဒါပေမဲ့အသက်အန္တရာယ်ဆိုတာမြင်နိုင်သေးတယ်တွေ့ဝိုက်ပြီးတော့ပြောနေတာတော့ဒေရူးကြီးမပြောဘူးအဲ့တော့ကုံတယ်ကြီးကဒီမထေမြတ်ကငါ့ကိုတကူးတကလာပြီးတော့ပြောတယ်ဆိုတော့အကြောင်းရှိမယ်နဲ့တူတယ်သူကလည်းဉာဏ်ရှိတဲ့လူပဲအရှင်ဘုရားတို့ယဟန်သူမြတ်တွေဆိုတာအင်မတန်အမြင်ကြီးပါတယ်ဗျာတပည့်တော်ရဲ့အသက်အန္တရာယ်ကိုမြတ်အရှင်ဘုရားတို့မြင်သလားအေးမြင်တယ်ဘယ်သူမြင်တော့ဘုရားမြတ်စွာဘုရားမြင်တခါကြီးဟာအလွန်ဆုံး9ရက်ပဲရှင်တော့မယ်လို့ဘုရားမြတ်စွာဘုရားပြောတယ်အဲ့တော့တခါကြီးတိုးတိုးထိတ်လန့်သွားတယ်စောတော်တုန်းကအကြံတွေလုံးဝမရှိတော့ကုံကူအောင်မယ်4လလောက်နေအောင်မယ်4လလောက်နေအောင်မယ်ဘာလုပ်မယ်ဘာပြီးရင်ဘာလုပ်မယ်လို့အလုတ်ကိုဇရာတွေချပိဋကဘာတွေချနေတာဒကာဓမ္မတို့ဦးဇင်းတို့တွေလည်းဇရာတွေချပြီးတော့မလုပ်ဘူးလားဘယ်နေ့ကိုဘာလုပ်မယ်ဘယ်တော့ဘာလုပ်မယ်ဘာပြီးရင်ဘာလုပ်အောင်မယ်ဘယ်သူကိုဘယ်လိုပြောမယ်ဘယ်အချိန်မှသေရမယ်ဆိုတဲ့အကွက်ကြတော့ဇရာထဲမှာပါမလားအဲ့ဒါကြောင့်မို့လို့ပဲမိမိရောပေါ်တန်တန်နေနိုင်ကြတာပဲလေတူကိုဟုတ်လားအေးအဲ့ဒါနဲ့ကုံတယ်ကြီးကထိတ်လန့်ပြီးတော့အဲ့ဒီလိုဆိုတပည့်တော်ဘာလို့เสียလို့တော့လဲဗျာကောင်းမှုကိုဝဲတပည့်တော်ကြိုးစားပြီးတော့လုပ်ရတော့ကောင်းမှုကလွယ်လို့တပည့်တော်မှာအားကိုးရမရှိဘူးလို့အဲ့ဒါလိုစဉ်းစားပြီးတော့ဘုရားမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေကိုပင်ဆွန်ဒီကံတရားတွေနာရှိပွားရေးကိုလုံးဝလှည့်မကြည့်တော့သူကတော့9ရက်မြောက်သေးရတော့မယ်ဆိုတာသိနေတာကိုဟုတ်လားအေးအဲ့ဒါလိုလုပ်ရင်းနဲ့9ရက်မြောက်နေ့မှာမြတ်စွာဘုရားကတခါကြီးဉာဏ်ပညာကြီးတဲ့လူတွေဟာဘယ်နေ့ကိုဘာလုပ်မယ်ဘယ်နေ့ကိုဘာလုပ်မယ်လို့အလုပ်ကိစ္စတွေနေရေးတွေကိုကြီးအမြဲတမ်းစဉ်းစားမနေသင့်ဘူး
ဘယ်အချိန်မှငါခန္ဓာကိုယ်ဟာဖောက်ပြန်ပြီးတော့ထပ်ပြီးတော့တစ်မျိုးတစ်မျိုးဖြစ်မယ်မသိဘူးလို့သိရေးကိုလည်းစဉ်းစားရတယ်တဲ့ဉာဏ်ပညာရှိတဲ့လူဆိုတာပိဋကရဲ့အတိတ်မရှိနမိတ်မရှိလို့မထင်ပါနဲ့နော်သိခြင်းတရားကိုစဉ်းစားရင်အကုသိုလ်ကိုကြောက်ပြီးတော့ကုသိုလ်ကိုအားကိုးပြီးတော့မျက်နှိုးပြီးတော့လူကောင်းသူကောင်းတယောက်သေချာပေါက်ဖြစ်နိုင်အင်မတန်လဲအားတက်လာတယ်ဘယ်လိုနည်းနဲ့အားတက်လာလဲဆိုတော့ဘဝကိုပို့ပြီးတော့တန်ဖိုးထားလာတယ်ငါပဲချင်းသေရမယ်မသိဘူးမသိခင်လေးကိုအင်မတန်တန်ဖိုးထားလာတယ်ခုလူတွေကသေရတော့မယ်ဆိုတာကိုမစဉ်းစားတော့ဒီနေရတဲ့အချိန်ကိုသိပ်ပြီးတော့တန်ဖိုးမထားဘူးဆိုကြပါစို့အခုချိန်မှလေယောဂအကြီးအကျယ်ဆွဲပြီးတော့ဟိုအိမ်မှာရှိတဲ့စည်းစိမ်တွေအကုန်ကုန်မှဒီယောဂပျောက်မယ်ဒါမှသင်မသေးမှာလို့ဆိုလို့ရှိရင်စည်းစိမ်တွေနဲ့ဘာလို့မှလဲမှာနော်ဘာဖြစ်လို့လဲရှင်ခြင်းလို့မသေးခြင်းလို့ရှင်ခြင်းကိုအဲ့ဒါလောက်တန်ဖိုးထားတယ်နော်အခုရှင်းနေပါတယ်ကဲဘာမှမဖြစ်ဘူးရှင်းနေပါတယ်အခုရှင်းနေတဲ့အချိန်မှာရှင်ခြင်းသဘောတရားကိုတန်ဖိုးထားသလားလူတွေဟာဘယ်အချိန်ကျမှရှင်သန်ခြင်းကိုတန်ဖိုးထားမှာလဲဆိုတော့သေတော့မယ်ဆိုမှရှင်သန်ခြင်းကိုတန်ဖိုးထားကြတာအဲ့ဒါတော်တော်ဝမ်းနည်းစရာကောင်းတဲ့ကိစ္စသေတော့မယ်ဆိုမှမသေးအောင်စီစိန်ဒီကုန်းကုန်းဘာတွေဖြစ်ဖြစ်ငိုကြယိုကြသေခြင်းတရားကိုရင်ဆိုင်ပြီးတော့ရှင်သန်ခြင်းကိုဆွဲဆန့်ညင်တယ်အဲ့ဒီကြတော့ရသေးလားမရဘူးဒါကြောင့်သေခြင်းတရားကိုစဉ်းစားလို့ရှိရင်နေရတဲ့အချိန်လေးကိုသိပ်ပြီးတော့တန်ဖိုးထားတယ်တန်ဖိုးရှိအောင်လည်းကြိုးစားတယ်ဒါကြောင့်အဲ့ဒီတကားကြီးကိုမြတ်စွာဘုရားကအဲ့ဒါလိုမိန့်ပြီးတော့ဣဒဝတ္တဝိသိသမဣဒဟိမန္တဂိမိတုဣဒဝတ္တဝိသိသမဣဒဟိမန္တဂိမိတုဣတိဘာလောဝိစိန်တိတိအန္တရာယောနဗုဇတိဣဒဤယတိသ၌ဝတ္တဝတ္တံဝတ္တံမူလေလကလပလဝိသိတမိငါနေဥအဣဒဧယ၌ဟိမန္တဂိမိတုဆောင်းလေးလားຫນွေလေးလားတို့ကာလပတ်လုံးဝိသိတမငါနေဥအံဣတိဤသို့ဘာလို့မသိသောပုဂ္ဂိုလ်သည်ဝိစိန်ဒီသိအထူးထူးကြံစီပြီးတော့နေတယ်မသိတဲ့လူဟာငါဘလို့နေမယ်ဘလို့နေမယ်လို့နေရေးတွေကိုပဲအမြဲတမ်းစဉ်းစားနေတယ်အန္တရာယောနာဘုဇ္ဇတိဘယ်ချိန်မှသိခြင်းတရားတည်းဟူသောအန္တရာယ်ရောက်လာလိမ့်မယ်ဆိုတာကြတော့ तू မသိဘူးတဲ့မစဉ်းစားဘူးတဲ့အဲ့ဒီဂါထာလေးလေဟောလိုက်ရော့အဲ့ဒီတကားကြီးဟာတံဝေကဉာဏ်ဒီကုသိုလ်ကိုမြင်နိုးနေတဲ့စိတ်တွေအကုသိုလ်ကိုဆက်ဆုပ်နေတဲ့စိတ်တွေအရင်ခံထားတာဆိုတော့တခါတည်းသောတာပန်ဖြစ်တယ်အဲ့ဒီမှာဆွမ်းကပ်ပြီးတော့မြတ်စွာဘုရားအနုမောဒနာတရားဟောပြီးတော့ကျောင်းတော်ကိုပြန်ကြွသူလိုက်ပို့တယ်လိုက်ပို့ပြီးတော့အပြန်မှာခေါင်းမူးတယ်ဆိုပြီးတော့အိယာပေါ်မှာအိတ်ရင်းနဲ့အဲ့ဒီတကားကြီးကွယ်လို့အိဋ္ဌာရောက်တယ်တုတိတနတ်ပြည်ကိုရောက်တယ်လို့ဆိုတယ်အဲ့ဒီတော့သေခြင်းသမုဒ္ဒရာကိုသိရတာစဉ်းစားရတာလူတယောက်ကိုကောင်းတာလုပ်ဖို့အတွက်အများကြီးတွန်းအားမပေးဘူးလားပြီးတယ်အမျိုးမျိုးအမြင်တွေအများကြီးပြောင်းသွားနိုင်တယ်ဦးဇင်းတို့ကျမ်းဂန်ထဲမှာအင်မတန်ကောင်းတဲ့အယူအဆလေးတစ်ခုရှိတယ်တော်တော်လေးလည်းကောင်းပါဧဝံဣန္ဒရာပိစုပဋ္ဌာနံအာဝတံမဟာတပ္ပနာယတနိတယပမာဒံကာတုံဝတ္တိဘာပြောတော့ဧဝံဤသို့ဣန္ဒရာပိစုပဋ္ဌာနံတသက်လျာမြတာဖြစ်သောအာဝတံမချုဧကအမှန်အဖြစ်ပဟာတပ္ပံစွန့်ခွာသွားရမည်လည်းဖြစ်သောနော်ဒီခန္ဓာကိုယ်ကြီးရဲ့စီစိမ်လေးဟာတသက်လျာပဲသေချာပေါက်စွန့်သွားရနော်အဲ့ဒီလိုသေချာပေါက်စွန့်သွားရမယ်ယတံအချွေရန်အကျော်စောစီစိမ်တွေကိုနှိမ့်တရအမိပြု၍ပမာဒံမေးလျောခြင်းကိုကာတုံပြုခြင်းကနဝတ္တိမသိပါပေသေချာပေါက်စွန့်သွားရမယ်ဒီစီစိမ်တွေဒီချမ်းသာတွေဒီလူဘဝတွေနော်သေချာပေါက်တသက်လျာပြီးရင်ပြီးရမယ်ဒီအရာတွေကိုအကြောင်းပြုပြီးတော့ကုသိုလ်တွေကိုမေ့မြင့်မြတ်တာတွေကိုမေ့အကုသိုလ်တွေကိုလှုပ်ပြီးတော့နေမယ်ဆိုရင်ဒါမသိတော့ပါဘူးတဲ့ယူလေးနော်ဒီကိစ္စမိုက်မြတ်သေချာပေါက်စွန့်သွားရမယ်အရာတွေကိုအကြောင်းပြုပြီးတော့မေ့ရတာဟာမကောင်းပါဘူးတဲ့မစင်သားတဲ့မူလားအဲ့ဒါလိုစဉ်းစားချက်ကလေးတွေစဉ်းစားတဲ့နေနော်ဒါကြောင့်ဦးဇင်းတို့ခန္ဓာဆိုတာမြေဦးတစ်လုံးလို့ပဲလို့စဉ်းစားရင်မြင့်မြတ်တဲ့လူတစ်ယောက်ဖြစ်လာနိုင်တယ်လို့လူရင်းဒါလေးပြောခြင်းဒါတရားရဲ့ပထမပိုင်းခန္ဓာဆိုတာမြေဦးမခိုင်ပါဘူးလို့အမြဲတမ်းစဉ်းစားရအဲ့ဒီလိုစဉ်းစားရင်မြင့်မြတ်စင်ကြယ်တဲ့လူတစ်ယောက်
တေချာပေါက်ဖြစ်နိုင်တယ်နော်နောက်ပြီးတော့တရားကောင်းစဉ်ဒုတိယပိုင်းကဘာတဲ့တော့ကုသိုလ်ဆိုတာရွှေဦးတဲ့အဲ့ဒါလည်းမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တာဟောခြင်းရဲ့အကြောင်းလေးကစိတ်ဝင်စားစရာကောင်းတယ်မြတ်စွာဘုရားတခုသောနေ့အဝိဋ္ဌိမြို့တွေကတတိတူကမြတ်စွာဘုရားကိုဆွမ်းစားပင့်တော့ယဟန်တန်ခါပေါင်းများစွာချမ်းချမ်းပြီးတော့အဲ့ဒီတတိရဲ့အိမ်ကိုမြတ်စွာဘုရားဆွမ်းစားကြွအဲ့ဒီမှာအဲ့ဒီတတိကတ်တဲ့ဆွမ်းတွေပါတွေဖုံးပေးပြီးတော့ဆွမ်းအနုမောဒနာတရားမြတ်စွာဘုရားဟောတာအဲ့ဒီလိုဟောနေတော့ကောသလမင်းကြီးကတိုင်းပြည်ရဲ့ဗန္ဓာရေးတွေဘာတွေနဲ့ပတ်သက်ပြီးတော့ဒီတတိနဲ့တိုင်ပင်ဆွေးနွေးเสียရှိအဲ့ဒါကြောင့်မလို့မင်းကြီးယောက်ျားတရားကိုအဲ့ဒီတတိအိမ်ကိုလွတ်ပြီးတော့အဲ့ဒီတတိကိုဘုရင်ကြီးမိန့်တော်မူတယ်ခေါ်တော်မူတယ်သွားပြီးတော့ခေါ်ကြည့်လို့ခိုင်းလိုက်တယ်အဲ့ဒါနဲ့အဲ့ဒီမင်းကြီးကခုနတုန်းကမြတ်စွာဘုရားကိုဆုံးကပ်နေတဲ့တတိကြီးရဲ့အိမ်ကိုရောက်လာပြီးတော့အရှင်တတိမင်းဘုရင်မင်းတရားခေါ်တော်မူတယ်အဲ့တော့တတိကြီးကဘာပြောတော့ဆိုတော့မင်းကြီးယောက်ျားခဏလောက်စောင့်ပါဦးငါအင်မတန်အဖို့တန်တဲ့ယတနာရွှေဦးတွေကိုမြုပ်နှံစေကာလပဲရှိပါသေးယတနာရွှေဦးတွေကိုငါမြုပ်လို့မပြီးသေးပါဘူးဒါကြောင့်ယတနာရွှေဦးတွေမြုပ်လို့ပြီးအောင်ငါ့ကိုခဏလောက်ဆိုင်းပါဦးလို့ဒီလိုရင်ရင်ကြီးကြီးပြန်ပြောတာပြောတော့အဲ့ဒီမင်းကြီးကလည်းထိုင်းပြီးတော့စောင့်အဲ့ဒီလိုတထေးကြီးကအဲ့ဒီမင်းကြီးယောက်ျားကိုအဓိပ္ပာယ်အင်မတန်ပါတဲ့စကားကိုပြောတာမြတ်စွာဘုရားကြားတဲ့အတွက်ကြောင့်မြတ်စွာဘုရားကနိတိခန္ဓာသုတ်တံဆိုပြီးတော့အဲ့ဒီတထေးကြီးကိုအကြောင်းပြုပြီးတော့အဲ့ဒီနားမှာရှိတဲ့ပရိသတ်ကိုဟောတာဂါထာတွေအများကြီးပဲပြည့်စုံတဲ့အင်မတန်ကောင်းလို့ဒီဂါထာတွေကိုအင်မတန်ငယ်ငယ်လေးတွေကစပြီးတော့လေ့ကျက်ထားတာပေါ့လေဒါပေမဲ့လို့အတန်ကဝင်းနေတော့ဝါကြရွတ်ရမယ်တခါကြီးဒီမိုက်များတခါကြီးဒီမိုက်များကိုတေးသေးချာချာအာကျုံမှန်တဲ့ပြောမယ်ဆိုတော့မှ gain အကြောင်းတရားတွေကအဲ့လိုဖြစ်လာတာဟုတ်လားအမသိခံပြီးတော့နားထောင်ကြည့်ပေါ့နော်မြတ်စွာဘုရားရဲ့တရားတော်အဲ့ဒီမှာမြတ်စွာဘုရားဘယ်ကနေစပြီးတော့ပြောတော့ဆိုတော့နိဒိနိဒိတိပုရိသောကံပိရိဩတကံတိရိအဋ္ဌိကိစ္စေသမုပ္ပန္နေအဋ္ဌာယမိဘဝိတတိကာပတိဩအိမ်ရှင်ဒါယကတတိမင်းပုရိသောအမျော်မြင်ရှိသောယောက်ျားသည်ကံပိရိအင်မတန်နဲ့လှစွာသောဩတကံတိတိရေထွက်လောက်အောင်နဲ့သောအယတ္တိတ၌နိဒိယရနာရွှေဦးကိုနိဒေတိမြုပ်နှံ၍ထားတယ်အမျော်မြင်ဉာဏ်ပညာရှိတဲ့ယောက်ျားကောင်းဟာတဲ့သူ့မှာပိုးရှမ်းလာတဲ့ဒီစည်းစိမ်တွေကိုရွှေတွေငွေတွေအဖြစ်ပြောင်းလဲယရနာတွေအဖြစ်ပြောင်းလဲပြီးတော့အဲ့ဒီရွှေဦးအဲ့ဒီယရနာဦးကိုအင်မတန်နဲ့တဲ့ရေထွက်လောက်တည်းအထိနဲ့တဲ့ရေထွက်ခါနီးလောက်တည်းအထိနဲ့တဲ့မြေကြီးတဲ့ကိုတူးပြီးတော့မြုပ်နှံတယ်တဲ့ဒါရှေးတုန်းကပေါ့လေခုခေတ်ဆိုရင်တော့မိကန်တစ်တာတဲ့ထဲမဲ့ဆက်ချရတဲ့ဘန်တွေပါတွေအပ်မယ်နော်အဲ့ဒီလိုမြုပ်နှံတာကဘာကြောင့်လဲဆိုတော့မြတ်စွာဘုရားကတရားကိုတိတိကျကျပြောတယ်ဦးဇင်းကလည်းတိတိကျကျပဲပြောခြင်းဘုရားရဲ့စကားတော်တွေကိုတန်ဖိုးထားတဲ့အနေနဲ့နော်တခါကြီးဒီမိုင်များလည်းတိတိကျကျနားထောင်နော်နိဒိနိဒိတိပုရိသောကံပိရိဩတကံတိတိအဋ္ဌိကိစ္စေသမုပ္ပန္နေအဋ္ဌာယမိဘဝိတတိအဋ္ဌိကိစ္စေအမှုကိစ္စကြီးငယ်သည်သမုပ္ပန္နေဖြစ်ပေါ်၍လာခဲ့သည်ရှိသောအဋ္ဌာယမေငါဘုရားအဋ္ဌာယအကျိုးရှိပါသည်ခြင်းတို့ငါဘဝိတတိဖြစ်ပေလိမ့်မယ်ငါမှာအမှုကိစ္စကြီးငယ်တစုံတရာကျုံးလာရင်ဒီရွှေအိုးဟာငါ့ကိုကောင်းကောင်းစောင့်ရှောက်လိမ့်မယ်ငါအတွက်အကျိုးရှိလိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီရွှေအိုးကိုမလုပ်ထားတာလေမြုပ်ထားတာတဲ့ဘယ်လိုကိစ္စတွေကျုံးလာရင်အကျိုးရှိမှာလဲဘုရားကနော်လောကီပစ္စည်းမြုပ်နှံတာလောကီပစ္စည်းသိမ်းဆဲတာတော့နီလံပေးတာမြတ်စွာဘုရားရဲ့ကရုဏာတော်အင်မတန်ကြီးညိုစရာကောင်းပါရာဇာတောဝဒုရုဒ္ဒတသောရတောပိလိတတဝါဣနတဝါပမောက္ခာယဒုဗ္ဗေခေအာဗရာတုဝါဣဒတထာယလောကသမိန်နိရိနာမနိရိယတိရာဇာတောဝါဒုရုဒ္ဒတဂုံတိုက်တဲ့ပုဂ္ဂိုလ်တို့ရဲ့ပေးကြောင့်ရာဇာတောမင်းနေနဲ့ပฏิပက္ခဖြစ်တဲ့အခါကာလမှာငါ့ကိုအမြင်ကက်တဲ့လူကအစိုးရမင်းများနဲ့ငါ့ကိုမတည့်အောင်ဂျားတဲ့ကနေဂုံတကားတွေပြောလို့ဘယင်မင်းမြတ်တွေအစိုးရမင်းတွေကငါ့ကိုအန္တရာယ်ပြုတော့မဲ့အခါမျိုးမှာဒီရွှေငွေတွေကိုထုတ်ပြီးတော့ဒီပြဿနာကိုပြေလည်အောင်ရှင်းမယ်တဲ့ရည်ရွယ်ချက်ကလေးနော်အေး
Sora dowa pilitata the Kurimari Luzuriga Nago Pansibi Nisede Kama Chilla de no Boama the Kataka a Jin and Jesulali Edilumio Kamuma Dirana Bizidi Uto Nambido Nadi and the Sequenga lo on Jome look D. Genele Jizidi Muta no Ina Dawa Bamaukaya Ina Dawa Cui Miru Male Bamaukaya Lupazi and Lunga with the deep Shibeli me Cui the body ten lage so in the Diharigo Pobido Pian Sabido, Cui Kene Ludiopsi on Halume. Hola Bido Babio Solo. Doveki Abra Dua Doveki Namudo Be Maleven Bamokaya Lumia Bazi and Lunga with the deep Shibeli me. The Kadiama Asai Shaba Bido, Namude Bidi Bari Shilagelu Shi, Darigo Topo Bido, San. Hola Abradua Yivi Mivi Sashi de Be and Eritella Gedishido, Dibiasido to Quebido, Ago to Cupido, Nadi Jetanaga, look on you may look. Oh, Dibiasido, any year in a Balutarado, Mutara Conta de Ludia, many a bigger look on, the Kudemia bigger look on, Jimmy Dega look on, Hola, Namude bigger look on, Peter Valley. Saida Shambabi, Jivi Miviriga, Loa. Erilu Jive G, Athala Nete Neama, Secha Lecha, Muta be Melu, Eri Yesiriga, Akuyara Leshire, Amakuyara Leshire, Mateja Buri. Ho. Tawa Duni, Dodano Gambide, or the Gandidi, Nadabo Tabara Ewa, Tabada Uba Gabadi. Dilong Nene Shine Niajima, Muta be Melu, Dibia Siriga. Aguya pitching lip shime, Mapitching lem Pibu, Madeja Bude, Paja Madeja the lady, Dali will let Yaswa Piaga Piota. Kudo Udo Shui Ugado Deja he, Erago, Bolin Zeno, Logi Pisiga thing, Madeja Usudarigo is in Jonida, no? The Bobala Diludi the Bobala Logi Pisidi, sing Machaya, John Madeja, John is in Jonida, no? Any Mamma Piaga, Madeja Lady will blue Sepido, Joe the Leso. Hori Pisidi Hare Nidi Watana Zawedi, Denya Wona Wimoshadi Nagawa, Bana Mini Yakawa Biharandina Nidi Watana Zawedi Dijana Uriga Leve, Kuya Kuduka, Kulano, Mutare Niagani, Tu Lulu, Niari, Juito the Tea. Tucha Sanjere Kisari, no? Nidi Wantana Zawadi Denya Wuda Wimoshadi Matare, the Osa Shinga, Benali, Matare, Mutare, so that Madinyari, the Katakama, Midya, Bido Bena, Mutama, Madi Usurale, Chitty, Kuduga, Shingunai, Evelu Mujanian Pampa, no? Nidi Wantana Zawadi Denya Wuda Wimoshadi Nagawa Bana Meni Yagawa Biharandina. Nagari gale Tishui Ugu, Nia Shwibita de Turunia and Meludaru Baru Nyaru Boni, Shekawa Bi Harandina, Miebo Beludi, O Mengos of Yajiga, Osa Zau Jole. No? Elo Yaka Beludi Galebe, the Osa Piesidigo, Judo de Day, Tagaro Sanchez de Kisarigo, Jola. To get a Chimiana Kisago Miaswapia Sabido Jole Abia Wabi Dayada. Udarandi Abadado Yada Bunyakayo Hoti Tava Mida Winadadi Abiya Wabi Machimanitamu Machimana Adamu Dini Pido Dayada Amuiga Zurudi Abadado Mimi Memyangema Udarandi Tosao Jungi Thoda Goi Kugu Mone Amuiga Niga Kumadi Kumuta Niagadi do for Bido Judadati Ajin Chola Yeno Shadabunya Kayo Hodi, Baba Mida Winatati. Shadajanka Naibunya Kayo, Kamui Gonkanyan the Atitandi Hodi Pilai, Tadatu Gadu Kamu Gono Kagala Nai. Baba Mida Edam Tabanto Alonso Sidi Usarudi, Winatati Yasida Goi. Kamu Shani Gongwayan, Yasi Usari, Yasita. The Mew though a John John, yes, she thought. Hola. The children of Jessie thought, no? Bui and John will Mimbo Yiji. Conari, Comuri, Kundai, Conari, Kundana, the Bawa, Hola.
ဒါကြောင့်ကောင်းမှုအရှိန်ကုန်မသွားအောင်ကောင်းမှုကိုအမြဲတမ်းဆက်ဆက်ပေးရမယ်နော်တရားကြီးဒီမိုင်းမြတ်အတိတ်ကာလကပြုခဲ့တဲ့ကောင်းမှုတွေကတော့ရှိတာပဲလေသို့တော့ပြစ္ဆုတ်ပံမှာကိုယ့်ရဲ့ကောင်းမှုတွေလုံးမှုနည်းသွားရင်လည်းပဲပစ္စည်းဥစ္စာတွေဆုံးမသွားတယ်ဆိုတာမျိုးအလုတ်အကင်တွေအပေါက်လမ်းမတည့်ဘူးဆိုတာမျိုးဖြစ်တတ်တယ်ဟုတ်လားဒါကြောင့်ဒီမှာမြတ်စွာဘုရားကမြုပ်နှံထားတဲ့ပစ္စည်းတွေဆိုတာအမျိုးမျိုးသောအကြောင်းတရားတွေကြောင့်ကိုအားကိုးသလိုဖြစ်မလာဘဲနဲ့တလွဲတွေတချို့တွေလည်းဖြစ်တတ်ပါသေးတယ်တဲ့ဒီကြပေါ့ဖြစ်လိမ့်မယ်လို့တော့ပြောတာမဟုတ်ဘူးနော်အေးအဲ့ဒီပစ္စည်းတွေစိတ်မချရသလောက်တရားဓမ္မဒီဟုသောယတနာရွှေဦးတွေကတော့စိတ်ချရတယ်တဲ့အဲ့ဒီယတနာရွှေဦးကို၄မျိုးလောက်မြတ်စွာဘုရားဆက်ပြီးတော့ပြောရွှေဦးကိုဘယ်နှမျိုးပြောတယ်လဲ၄မျိုးပြောတယ်ဗျအဲ့ဒီရွှေဦး၄မျိုးကဘာလဲဆိုတော့ယတဒါနေနသီလေနတယမေနဓမေနသနိရိတုနိတောဟောတိဣဋ္ဌိယပုရိသတဝါယတဣဋ္ဌိယဝါခြင်းမိမ္မသည်၎င်းယတပုရိသတဝါခြင်းယောက်ျားသည်၎င်းဒါနိနပေကံစွန်ကျေးခြင်းဒါနတရားဖြင့်၎င်းသီလေနဆောင်ထိန်ခြင်းတည်ဟူသောသီလတရားဖြင့်၎င်းတန်ယမေနကိုနှုတ်နှလုံးကိုစောင့်သုံးခြင်းဆိုတဲ့သမာဓိတရားဖြင့်၎င်းဓမေနသဣန္ဒြေကိုယဉ်ကျေးအောင်ဆုံးမခြင်းရဲ့အကြောင်းဖြစ်သောပညာတရားဖြင့်၎င်းနိဒေကောင်းမှုတည်ဟူသောယတနာရွှေကိုသူနိဟိတောကောင်းစွာမြုပ်နှံ၍ထားပေ၏ဉာဏ်ရှိတဲ့အမျိုးကောင်းသမီးဉာဏ်ရှိတဲ့အမျိုးကောင်းသားအမျိုးမြင်ရှိတဲ့အဲ့ဒီအမျိုးကောင်းသားအမျိုးကောင်းသမီးဟာတဲ့ယတနာရွှေဦး၄မျိုးကိုမြုပ်နှံထားတယ်နံပါတ်1ပေကံစွန့်ကြဲလှူဒန်းခြင်းဆိုတဲ့ဒါနရွှေဦးဟုတ်လားနံပါတ်2စောင့်ထိန်ခြင်းဆိုတဲ့သီလရွှေဦးဒါနဆိုတာဘာသီလဆိုတာဘာရှင်းမပြတော့ဘူးနော်အဲ့ဒါလောက်ညံ့တဲ့ပိဋကမဟုတ်ဘူးလို့ယုံကြည်တယ်နော်အေးနံပါတ်3တန်ယမဆိုတဲ့သမာဓိရွှေဦးကိုနှုတ်နှလုံးလုံးကိုသုံးပါးလုံးကိုရောနှုတ်ရောစိတ်ရောကိုသူကအပြစ်ကင်းအောင်စောင့်ထိန်းတာကိုသမာဓိနော်သမာဓိဆိုတဲ့ရွှေဦးနောက်နံပါတ်4ဓမ္မဓာတွေမဓမ္မနော်အဲ့ဒီဓမ္မဆိုတာဘာလဲဆိုတော့မျက်စိနာနာလျှာကိုယ်စိတ်ဆိုတဲ့ဒီအိန္ဒြေ6ပါးကိုယဉ်ကျေးလိမ္မာအောင်ဆုံးမနိုင်ရင်းရဲ့အကြောင်းတရားပညာဒါနရဲ့သီလရဲ့သမာဓိရဲ့ပညာယတနာရွှေဦးဘယ်နှလုံးလဲ၄လုံးအဲ့ဒီယတနာရွှေဦးကိုမိမိရဲ့ကောင်းကျိုးစီးပွားကိုအမှန်တိုင်းမြင်ရတဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဟာမိမိရဲ့အတွင်းတန်တာမှာပဲမြုပ်နှံပြီးတော့ထားတယ်။ဘာတွေကိုအကြောင်းပြုပြီးတော့မြုပ်တယ်လဲမြုပ်နှံရာဌာနတွေကိုလည်းမြတ်စွာဘုရားညွှန်ပြတယ်။ဦးဇင်းအသေးစိတ်အကုန်ပြောမှာနော်။အသေးစိတ်အကုန်ပြောမှာနော်။စိတ်ရှိလက်ရှိနားထောင်ရမယ်ဟုတ်လား။ဘလောက်ပဲပြောပြောတဏှာကြီးခွဲဖို့ဘက်တော့မပူဘူးအဲ့ဒါလည်းပဲပူးမနေနဲ့ဟုတ်လား။တခါကြီးဒီမိုက်များအေးအဲ့ဒီမှာမြတ်စွာဘုရားကဘာဆက်ညွှန်ပြတော့ဆိုတော့စီတိယံပိစသံဃေဝပုဂ္ဂလေတိတိတုဝမာတရိပိတရိဇာပိအထောစိတံပိဘာတရိဒီယရဏရွှေဦးတွေကိုဘယ်နှမြုပ်ရမှာလဲဆိုတော့တဲ့စေတိယံပိစဓာတုဇီတိဓမ္မဇီတိဩရိတဇီတိပရိဘောဂဇီတိလို့ဆိုတဲ့ဇီတိ၄ပါးဒါဒီလူတွေသိတယ်နော်အဲ့ဒီဇီတိမှာလှူဒန်းမယ်အဲ့ဒီဇီတိနာသွားပြီးတော့သီလသတင်းဆောက်တည်မယ်ကုသိုလ်ကောင်းမှုတွေပြုမယ်ဆိုရင်ဒါဇီတိမှာရွှေဦးကိုမြုပ်တယ်လို့ဆိုရနောက်တန်ခေတဲ့တန်ခါအယူသီလတူမျှတဲ့တန်ခါဆိုတာအပေါင်းအစုနော်တန်ခါဆိုတာဘာလဲအပေါင်းအစုအယူသီလတူမျှတဲ့ဖရာရဲ့အယူဖရာရဲ့အကျင့်နဲ့တူမျှအောင်ကျင့်တဲ့တန်ခါအစုအဝေးပုဂ္ဂလိဆိုတာပုဂ္ဂိုလ်ပုဂ္ဂလိကပေါ့နော်စေတယံပိစတံခေဝပုဂ္ဂလိအတိဋ္ဌိတုဝါအတိဋ္ဌိတုဆိုတာမိမိတန်တန်မှာအခါအားလျော်စွာမကင်းနိုင်လို့ရောက်လာတဲ့ဧည့်သည်ကိုကျွေးမွေးတယ်ဆိုလို့ရှိရင်ရွှေအိုးမြုပ်နှံရရောက်တယ်။ဒါကြောင့်ရှိလူကြီးတွေကဟေးကုန်ပြီးတော့အာကုသိုလ်မဖြစ်စေနဲ့ဆိုတာအဲ့ဒါပြောတာ။အိမ်ကိုဧည့်သည်ကရောက်လာပြီးအခြေအနေရကျွေးရတော့မယ်အခါရတော့မယ်စိတ်ကသိပ်မကြည်ဘူးမကျွေးလို့လည်းမဖြစ်ဘူးဟန်ရသေးလားဟန်မရဘူးနော်။ဒါကြောင့်ကုန်ပြီးတော့ကုသိုလ်ရအောင်ဧည့်သည်ရဲ့ထံမှာလည်းပဲကောင်းမှုလုပ်လို့မရဘူးလား။ရတယ်။စေတယံပိစတံခေဝပုဂ္ဂလေအတိဋ္ဌိတုဝမာတရိပိတရိဇာပိအထောစိတံပိဘာတရိမာတရိပိတရိ
မိခင်ဖခင်ကျေးဇူးရှင်တွေဟာမိမိအတွက်ကုသိုလ်ကောင်းမှုလုပ်เสียအင်မတန်ကောင်းတဲ့နေရာဌာနကြီးပဲကိုယ့်အတွက်ကျေးဇူးအင်မတန်ကြီးတာကိုနော်မိခင်ဖခင်ကိုကြွေးမွေးမယ်ဆိုရင်ဒါနရွှေအိုမြုပ်ရမရောက်ဘူးလားရောက်တယ်နော်အေးမာတရီပိတရီစာပိအထောဇိထံပိဘာတရီအထောဒုမတဘာဇိထံပိဘာတတိအကူကြီးအမာကြီးတို့ရဲ့ထံမှာဟောမိမိမှာအကူကြီးတွေအမာကြီးတွေရှိနေရင်အဲ့ဒါရွှေအိုးမြုပ်เสียနေရအကူကြီးတွေအမာကြီးတွေရဲ့ကျေးဇူးနည်းမှတ်လို့ဗျငယ်ငယ်တုန်းကအင်မတန်ချစ်ခဲ့တာနော်သူတို့ပခုံးပေါ်မှာတင်ထားတာနော်အမြဲတမ်းသူတို့စားမစားဘဲနဲ့ကြွေးခဲ့တာနော်သူတို့မေတ္တာတွေကိုကိုယ့်ပေါ်မှာအများကြီးပုံပြီးတော့ပေးခဲ့တာနော်ဘယ်သူတွေတော့ကိုကြီးတွေအမကြီးတွေကိုကသူတို့ပေါ်မှာရှိတဲ့ကျေးဇူးကနည်းနည်းလေးသူတို့ကကိုယ့်ပေါ်မှာရှိတဲ့ကျေးဇူးကအများကြီးကဲကိုကသူတို့ကိုချီခဲ့ပူးခဲ့ဘူးသလားချီးတွေသေးတွေတုတ်တင်ခဲ့ဘူးသလားအကူကြီးတဲ့အမကြီးတွေကကိုယ့်ကိုလုံးမပေးခဲ့ဘူးလားလုပ်ပေးခဲ့တယ်ဒါကြောင့်မိခင်ဖခင်ကျေးဇူးရှင်ပြီးတော့အကူကြီးအမကြီးဆိုတဲ့ရွှေအိုးမြုပ်နှံရဌာနကိုမြတ်စွာဘုရားကညွှန်ပြအင်မတန်အသေးစိတ်တိကျတယ်နော်မြတ်စွာဘုရားရဲ့တရားတော်ပါဟုတ်လားအေးအဲ့ဒီလိုအရာဌာနတွေမှာရွှေအိုးကိုမြုပ်ရမယ်တဲ့စီတယံပိဇတံကေဝပုဂ္ဂလေတိထေတုဝါမာတရိပိတရိဇာမိအထောစိတံပိဘာတရိရွှေအိုးမြုပ်ရမယ်နေရာလည်းသိသွားပြီနော်ရွှေအိုးအမျိုးအစားတွေကိုလည်းသိသွားပြီနော်ဒါနရဲ့သီလရဲ့သမာဓိရဲ့ပညာရဲ့ဟုတ်လားအဲ့ဒီလိုမြုပ်နှံဖို့မြတ်စွာဘုရားကခိုင်းပြီးတော့မြတ်စွာဘုရားကသူ့ရဲ့ယတနာရွှေအိုးတွေသူညွှန်ကြားတဲ့ဒီရွှေအိုးတွေဟာဘလောက်တောင်ကောင်းတယ်လဲဘလောက်တောင်အာမခံချက်ရှိတယ်လဲဘလောက်တောင်အကြီးအသွေးမြင့်တယ်လဲဆိုတာကိုဆက်ပြီးတော့ပြောပြတယ်ဦးဇင်းတို့တရားတော်မတို့ကိုရွှေအိုးတွေမြုပ်နှံခြင်းစိတ်ထက်သန်လာအောင်တဲ့ဒီစေတနာနဲ့ပြောပြတာနော်အဲ့ဒီမှာဒီရွှေအိုးလေးလုံးဟာဘလောက်ထိကောင်းတယ်လဲဆိုလို့ရှိရင်တဲ့ဘာဆက်ပြောလို့ဆိုတော့ဧတာနိရိသူနိဟိတောအစီယောအနုဂာမိကောပဟာယကမဏီယေသူဣဒံအာရာယကိစ္စတိဧတာဧသောနိရိထိုယတနာရွှေဥတို့သည်သူနိဟိတောကောင်းစွာမြုပ်နှံရထားသောဧတာဧသောနိရိထိုယတနာရွှေဥတို့သည်အစီယောဘေလူယံသူကမှမအောင်အပ်ပါပြီဘယ်သူကမှဒီယတနာရွှေဥပိုင်ရှင်ကိုအနိုင်ယူလို့မရဒါနကောင်းမှုတွေပြုထားလို့စီးပွားတွေချမ်းသာနေတယ်ဘယ်သူကမှဒီစီးပွားတွေပြတ်သွားအောင်အနိုင်အထက်အနိုင်ယူလို့မရဘူးဟုတ်လားတိလတွေစောင့်တည်ထားတဲ့သမာဓိတွေပွားများထားတဲ့ပညာတွေကြိုးစားထားတယ်ဒီကုသိုလ်ကောင်းမှုတွေကိုဘယ်သူကမှအနိုင်ယူလို့မရဘူးခုဒကာမတို့ဦးဇင်းတို့ရဲ့ဘဝမှာအနိုင်ခံနေရတာတွေအများကြီးရှိတယ်နော်ဒါဘာကြောင့်အနိုင်ခံရတာလဲဆိုတော့အနိုင်ယူလို့မရတဲ့ကုသိုလ်ကောင်းမှုတွေမိမိတန်တမှာနဲနေသေးလို့အဲ့ဒါလို့သဘောပေါက်ရမယ်ဟုတ်လားကုသိုလ်ကောင်းမှုရွှေဦးတွေကတော့ဒီမှာပြောထားတယ်အစီယောဘဇူမမအောင်အပ်သောဘဇူမအနိုင်ကျင့်၍မရသောတရားလို့ဒီလိုပြောထားတာဘုရားဟောတာမှားပါမလားအေးဘုရားဟောတာမမှားပါဘူးအစီယောဘဇူမအနိုင်ကျင့်လို့မရဘူးဘဇူမအောင်မြင်ခြင်းကမစွမ်းနိုင်အဲ့ဒါတော့ကောင်းတယ်တဲ့အနုဂါမိကောတဲ့မိမိရဲ့နောက်ကိုအစဉ်အမြဲတမ်းလိုက်နေတယ်တဲ့ဒီယတနာရွှေအိုးတွေတရားဓမ္မတို့ဦးဇင်းတို့ရဲ့နောက်မှာအခုအမြဲတမ်းလိုက်နေတာဘာရှိအရိပ်ဆိုတာရှိတယ်နော်ဘာရှိလဲအရိပ်ကိုဘယ်နာလေးပြစ်ထားခဲ့ခြင်းပါလဲဆိုလို့ပြစ်ထားလို့ရသလားမရဘူးအရိပ်ကအမြဲတမ်းရှိနေတယ်လေအဲ့တော့မြတ်စွာဘုရားကအဲ့ဒီအရိပ်ပမာအမြဲတမ်းလိုက်နေယတနာရွှေအိုးဆိုတာဟုတ်လားဒီဒေသနာတော်လေးကိုလည်းပဲဦးဇင်းတို့ဓမ္မပဒပါဠိတော်မှာလေမနတာစီပတန်နေနာဘာတတိဝါကရောတိဝါတတောနဒုက္ခမနွေတိဆာယဝအနုပါယိနိဓမ္မဘဝတုတ္တကြီးကြတဲ့ပုဂ္ဂိုလ်တွေတချို့ရကျင်ရမယ်နော်ကောင်းတဲ့စိတ်နဲ့ပြောထားတဲ့ပြုထားတဲ့အလုပ်တွေဟာတဲ့အရေးဟာမိမိရဲ့နောက်ကိုအမြဲတမ်းလိုက်တယ်လို့မျိုးချမ်းသာဒုက္ခဟာအမြဲတမ်းလိုက်နေလိမ့်မယ်လို့ပြောထားတာခုဒီဒါနသီလသမာဓိပညာဆိုတဲ့ဒီရွှေဦးလေးလုံးဟာလည်းပဲအနုဂါမိကိုမိမိရဲ့နောက်ကိုအမြဲတမ်းလိုက်နေတယ်တနည်းသစ္စာအင်မတန်ရှိတယ်မိတဲ့ပါတဲ့တော့သစ္စာအင်မတန်ရှိတယ်ကျန်တာတွေကကိုယ့်ကိုမကြိုက်လို့ရှိရင်သူတို့နဲ့ကိုယ်နဲ့လမ်းခွဲသွားတယ်ဆိုတာရှိတယ်လေဒီယတနာရွှေဦးတွေကကိုယ့်ကိုဘယ်တော့မှလမ်းခွဲသွားမှာမဟုတ်အမြဲတမ်းကိုယ့်ကိုစောင့်ရှောက်ဖို့ကိုယ့်ရဲ့နောက်မှာအမြဲတမ်းရှိနေတယ်အဲ့ဒါတွေကိုအာတင်းဖို့အတွက်ကုသိုလ်ကောင်းမှုတွေကိုအများကြီးယုံကြည်မှုရှိဖို့မလိုဘူးလားလိုတယ်
အာဇီယောအနုဂါမိကောနှစ်ချက်ရှိသွားပြီနော်ဧတာနိရိတုနိတောအာဇီယောအနုဂါမိကောပဟာယကမဏီယေတုဧတံအာရာယကိစ္စတိပဟာယပေစွန့်၍ကမဏီယေတုသွားကြရသည်ရှိသောဧတံထိုယတနာရွှေဥတို့ကိုအာရာယယူငင်၍ကိစ္စတိသွားနိုင်ပေ၏စွန့်ပြီးတော့သွားရမယ့်အခါကာလဆိုတာတနေ့နေ့မှရောက်လာလိမ့်မယ်နော်ပစ္စည်းတွေကကိုယ့်ကိုစွန့်သွားတာလည်းရှိကိုယ်ကပစ္စည်းတွေကိုစွန့်သွားတာလည်းရှိစွန့်ခြင်းက2မျိုးနော်ဒီမိတ်ဆွေအပေါင်းအသင်းတွေကကိုယ့်ကိုစွန့်သွားတာလည်းရှိတယ်ကိုယ်ကမိတ်ဆွေအပေါင်းအသင်းတွေကိုစွန့်သွားတာလည်းရှိတယ်သိကြတာကတော့ဒီနှစ်ခုကွဲသွားတာဟာသိကြတယ်ဒါကြောင့်ဘယ်ရာကိုမှစုပ်ကင်ထားရင်လို့မရဘူးအားကိုးခြင်းလို့မရအားကိုးလို့လည်းမရဟုတ်လားအားကိုးခြင်းတပတ်ဆိုရင်ကိုယ်ကိုယ်တိုင်ကြိုးစားထားတဲ့ဒီဒါနသီလသမာဓိပညာဆိုတဲ့ရွှေအိုးဒီဒါနဲ့အားကိုးလို့ရသူ့ကိုယ်သာလည်းကိုယ်နဲ့မကွဲမကွာအမြဲတမ်းယူသွားလို့ရကျန်တာတွေကအစွန့်ရင်လည်းခံရမယ်စွန့်ရင်လည်းသွားလိမ့်မယ်ဒီအိဗယ်နော်တခါကြီးမိုက်မြအဲ့ဒီလိုစွန့်သွားတဲ့အခါကာလမျိုးမှာကိုယ့်ရဲ့နောက်ကိုအမြဲတမ်းတကောက်ကောက်လိုက်နေတာကဒီယရနာရွှေအိုးပဲရှိတယ်သုံးချက်ရှိသွားပြီနော်ဂုံကြီးတွေထုတ်ပြနေတာဟုတ်လားနောက်ပြီးမြတ်စွာဘုရားဗာဆက်ပြောလို့ဆိုတော့အာတာရဏမေညေတံအာသောရာဟရနောနိတိကယိရာထတိရောပုံညာနိယောနိရိယနုဂာမိကောအာတာရဏမေညေတံဒါလေးကိုဦးဇင်းကသိသဘောကျအင်းညေတံသူတစ်ပါးတို့နဲ့အာတာရဏမဆက်ဆက်သောဂုံကြီးရှိတယ်တဲ့ယရနာရွှေအိုးဆိုတာဘယ်သူလည်းမဆိုင်ဘူးလို့ဆိုလိုတာနော်တခါကြီးမိုက်မြကိုလှုပ်ထားရင်ကိုတူးတဲ့ပဲဆိုင်တယ်ခုဆိုကြပါစို့ကိုရှာဖွေထားတယ်အစွမ်းရှိလို့တရားဓမ္မတို့ရှာဖွေထားတဲ့ပစ္စည်းတွေတရားဓမ္မတို့ပစ္စည်းတွေပါပဲဒါပေမဲ့အဲ့ဒီပစ္စည်းတွေကိုငါတယောက်တည်းရှာထားလို့ငါတယောက်တည်းပဲဆိုင်တယ်လို့ပြောရဲလားခုမှရှိတဲ့ပစ္စည်းတွေကိုအကုန်လုံးရောင်းချမယ်လုပ်ကြည့်ပါလားကန့်ကွက်မဲ့လူတွေဘယ်နှယောက်လောက်ရှိဘယ်သူတွေကအရင်ကန့်ကွက်မဲ့တဲ့သားတွေသမီးတွေကကန့်ကွက်မှာပေါ့ဟုတ်လားဟင်မောင်တွေနှမတွေကကန့်ကွက်မှာပေါ့ကိုရောင်းကျင်နဲ့ရောင်းလို့ရတာဘယ်သူတွေနဲ့ဆက်ဆက်နေလဲအများနဲ့ဆက်ဆက်နေတယ်ဒါကိုရှာထားတာနော်အခုဒီမှာရှာထားတဲ့ဒီပစ္စည်းရဲ့အည်အသွေးကြတော့အဲ့ဒါလို့မဟုတ်ပိုင်စိုးပိုင်နေကိုတယောက်တည်းပဲပိုင်တယ်ကိုယ့်ကိုသွန်ကျင်သွန်မှောက်ချင်းမှောက်မကောင်းဘူးလားကောင်းတယ်နော်တခါကြီးမိုက်မြအာတာရဏမင်းကြီးတန်ဘယ်သူနဲ့မှမဆက်ဆက်ဘူးကိုပိုင်နေဆိုတာဟာဒီကုသိုလ်ကောင်းမှုတစ်ခုကလွဲလို့ဘယ်ရာမှမရှိတဲ့အည်အသွေးတစ်ခုပဲဒါသရုပ်ထမြောက်အည်အသွေးဒါလေးကိုခေါင်းနဲ့ဆွဲသိခြင်းနဲ့ဗျာဥစဉ်ကတော့ဟုတ်လားဘယ်သူနဲ့မှမဆိုင်ဘူးဘယ်သူနဲ့မှမဆိုင်ဘူးဒါမှငါပိုင်အစင်ကျန်တာတွေကတော့ငါပိုင်တယ်လို့ထင်နေတယ်ပဲအဲ့ဒါမှားယွင်းမှုပဲလို့နားလည်ရပုထုဇဉ်ဆိုတော့မှားတော့မှားသေးတာပေါ့နော်တခါတခါကိုယ့်အကိုပိုင်တယ်လို့ထင်ယုံနဲ့အားမရလို့ဒီပိုင်ဆိုင်ခြင်းကိုပဲကိုယ့်ဟာလို့အောက်မေ့ပြီးတော့မောက်မာမိတာတွေဘာတွေကမရှိဘူးလားအဲ့ဒါမှဖြစ်တာလေအဲ့ဒါမှားတာပေါ့ဒါပေါ့လေးစကလုံးနဲ့ပြောတာနော်ဘုရင်တို့စိန်တကြောသူဥဩကတော့ပြောတာပဲဗျမြေကြီးတွေကရေတယ်တဲ့ဘာလို့ရေလဲလူတွေကတဲ့အရင်သိမဲ့လူတွေကဒါငါမြေနဲ့ပြောကြတာတဲ့သူတို့ကအရင်ပြောက်သွားမှာငါတို့အရင်ပြောက်မဲ့လူတွေကများငါတို့ကိုသူတို့မြေနဲ့ပြောတယ်ဆိုမြေကြီးတွေကရေတယ်ပထမရေတာလေးကတော့ပြောမကောင်းလို့မပြောတော့ဘူးစာအုပ်ထဲကိုယ့်ဟာကိုယ်သာရှာကြည့်တော့ဟုတ်လားတတိယမြောက်ရေတာကတော့ရွှေငွေကရေတယ်တဲ့ရွှေငွေကဘယ်လိုရေတာတော့ငါတို့အရင်သိပြီးတော့ပျက်စီးကြမဲ့လူတွေကငါတို့ကိုမြန်သူတို့ဥစ္စာလို့ပြောနေသေးတယ်အံဩဘဆိုတဲ့အနေနဲ့ရွှေတွေငွေတွေကရေတာတဲ့နော်အဲ့တော့ဒကာမတို့ဦးဇင်းတို့တွေကကိုဟာလို့ထင်းနေတော့မှားယွင်းမှုတွေကရေရအနေထိတောင်ဘာဖြစ်သွားတော့ရောက်သွားတယ်ဒါကြောင့်ကိုဟာလို့ပြောကျင်တယ်ဆိုလို့ရှိရင်ကုသိုလ်ကလွဲလို့ဘယ်ဟာမှကိုဟာမရှိဘူးကောင်းတာတွေထဲမှာလေအကုသိုလ်ပြုထားရင်လည်းအကုသိုလ်လည်းကိုဟာပဲနော်အဲ့ဒါလည်းဘယ်လှမ်းလှမ်းကြောင်းမှသွားပြစ်ထားလို့မရဘူးဒကမကြီးတွေမရဘူးနော်သူ့လည်းမရဘူးနော်အေးထားတော့အာတာရဏမင်းကြီးတံအာသောရာဟရနောနိတိအာသောရာဟရနောနိတိတခိုးတွေလူဆိုးတွေကလူယူလို့မရတဲ့မသိအောင်ယူသွားလို့မရတဲ့အည်အသွေးဒီယရနာပစ္စည်းမှာရှိတယ်ကျန်တဲ့ပစ္စည်းတွေကစိတ်မချလို့အမျိုးလုံခြုံပြီးလုံခြုံတစ်ထက်လုံခြုံနေလို့ထင်တဲ့နေရာမှာထားရတယ်မို့လားတတ်နိုင်ရင်တတ်နိုင်တဲ့လောက်လုံခြုံထားရတယ်မို့လားဘာလို့လုံခြုံထားရတာလဲ
စိတ်မချလို့စိတ်ချရအောင်ဆိုပြီးတော့လုံတဲ့နေရာမှာထားနေပဲမလို့စိတ်ကတော့တကယ်ချသလားဘယ်ချိန်ချလဲဘယ်ချိန်မှမချမိခင်တစ်တာတဲ့ထားလဲမချဘာဖြစ်လို့လဲဆိုတော့တကယ်မှမလုံခြုံမဲ့ဘူးအဲ့ဒီမိခင်တစ်တာကလည်းဖွင့်လို့ရသေးတာပဲလေအဲ့တော့စိတ်ကအမှန်တိုင်းသိနေတယ်လို့ပဲနော်စိတ်ချလို့မရဘူးဆိုတာကိုစိတ်ကအမှန်တိုင်းသိနေတယ်လို့ပဲနော်ဒါကြောင့်သူဘယ်တော့မှစိတ်မချအဲ့တော့စိတ်ချရတဲ့အနေထားမှာရနေတဲ့ယတနာသည်ဘယ်ယတနာလဲလို့မေးရင်ကုသိုလ်ပဲရှိဟုတ်လားဒါမြတ်စွာဘုရားထုတ်ပြတဲ့ကုသိုလ်ရဲ့အကြီးအသွေးတွေနော်ဘယ်နှခုရှိသွားပြီတော့မှတ်မိသေးလား၅ခုရှိသွားတယ်အာဇီယောဇုကမအနိုင်ကျင့်လို့မရဘူးနော်အနုဂါမိကောအမြဲလိုက်တယ်ဘာယကမဏီယေတုစွန့်သွားလို့ရှိရင်ကိုယ့်နောက်ကလိုက်မယ်ဟုတ်လားပြီးတော့ဗာလဲဘယ်သူနဲ့မှမဆက်ဆံဘူးကိုယ်တကယ်ပိုင်နေဘယ်လိုလူကမှမသိအောင်ယူသွားလို့မရဘူးအဲ့ဒီလောက်အကြီးအသွေးမျိုးနဲ့ပြည့်စုံတဲ့အဲ့ဒါလောက်ကောင်းတဲ့ဒါနသီလသမာဓိပညာဆိုတဲ့ယတနာရွှေအိုးကိုမိမိတို့ဟာအမျှော်မြင်ကြီးစွာနဲ့အများကြီးရှာဖွေစုဆောင်းထားရမယ်အဲ့ဒီလိုရှာဖွေစုဆောင်းထားမယ်ဆိုလို့ရှိရင်အကျိုးတရားတွေအများကြီးရနိုင်တယ်ဆက်ပြီးတော့မြတ်စွာဘုရားအများကြီးဟောထားတယ်အဲ့ဒါကိုဆက်ပြီးတော့နာရမယ်နော်တခါကြီးမိုင်များဟိုကုသိုလ်ပြုဖို့အတွက်အင်မတန်အားဖြစ်စေတဲ့သုတ်တန်လို့ဦးဇင်းတို့ထင်အင်မတန်ကြိုက်ပါတယ်ဦးဇင်းတို့ဒီသုတ်တန်လေးကိုနိတိကန္နသုတ်တန်တဲ့ဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဆက်ပြီးတော့ပြောသလဲဆိုတော့ဧတာဒေဝမနုဿာနံသဗ္ဗကာမတတော်နိရိယံယရေဝဘိပတ္တိသဗ္ဗမေတေနလပ္ပတိဧတနိရိဤယရဏရွှေဥတို့သည်ဒေဝမနုဿာနံနတ်လူတို့၏သဗ္ဗကာမတတော်အလုံးစုံသောအလိုဆန္ဒတွေကိုဖြည့်စွမ်းလို့ပေးနိုင်တယ်ဟောနတ်တွေလူတွေဖြစ်ချင်တာမှန်သမျှကိုဒီယရဏရွှေဥကဖြစ်အောင်လုပ်ပေးမိတယ်လွန်တယ်လို့မထင်နဲ့နော်ဒါဘယ်သူဟောထားတာလဲဘုရားဟောထားတာသိတော်မူမြင်တော်မူလို့ဟောထားတာကိုယ့်ရဲ့ဉာဏ်လေးတစ်ထွားတစ်မိုက်လောက်နဲ့ဖြစ်ချင်တာတွေအကုန်လုံးကိုဒီကုသိုလ်တွေကဖြစ်အောင်လုပ်ပေးမယ်ဆိုတာဟုတ်နိုင်ပါမလားလို့ပုထုဇဉ်ပြီးပြီးတန်တရားတွေမကြီးလိုက်နဲ့ဘယ်သူဟောထားတာလဲဘုရားဟောထားတာနော်ဧတာဒေဝမနုဿာနံသဗ္ဗကာမတတော်နိတိယံယရေဝဘိပတ္တိသဗ္ဗမေတေနလပ္ပတိထပ်ပြီးတော့တောင်ပြောလိုက်သေးယံယရေဝအကျဉ်ချမ်းသာဒုက္ခကိုအဘိပတ္တိစိတ်ထဲကလိုချင်တယ်လို့တောင်းတ၍နေကြကုန်၏သဗ္ဗလုံးစုံသောထိုတောင်းတချက်အလိုဆန္ဒတွေကိုဧတေနထိုယရဏရွှေအိုးကြောင့်လပ္ပတိမုတ်ချပိုင်ပိုင်ရနိုင်ပေ၏ဟောစိတ်ထဲကဘာလို့ရကျင်လိုက်တာဘာလို့ဖြစ်ချင်လိုက်တာလို့တောင်းတတာတွေလူတိုင်းမှာရှိမနေဘူးလားအဲ့ဒီတောင်းတချက်တွေကိုပြည့်စုံအောင်ဖြည့်ဆည်းပေးနိုင်ဟာဒါဒီယရဏရွှေအိုး၄မျိုးပဲရှိတယ်သိကြပေါက်ပေးနိုင်တယ်ယုံကြည်ဖို့လိုတယ်ယုံကြည်တယ်ဆိုတာလည်းပဲထိုက်တလောက်သိမှယုံတာဗျနော်ထိုက်တလောက်သားကိုဉာဏ်နဲ့ငုံမိမှယုံကြည်တယ်ဆိုတာဖြစ်တာနော်ဒီကိဒီမိုက်မြအေးထားတော့ဒါမြတ်စွာဘုရားစပြီးတော့ပြောနေတာဒီယရဏရွှေအိုးဒီနတ်တွေလူတွေဖြစ်ချင်တာတွေတောင်းတတာတွေအားလုံးကိုဖြည့်ဆည်းပေးမယ်လို့ဏိဒန်းကိုအဲ့လိုအကြီးကြီးခြီးပြီးတော့မြတ်စွာဘုရားကပြောလိုက်တယ်နော်အဲ့ဒီမှာဆက်ပြီးတော့ဘာပြောတုံဆိုတော့လူကျင်တာတွေကဘာတွေလဲလူကျင်တာတွေကိုရအောင်ပေးမယ်လို့ပြောတယ်နော်အဲ့တော့နတ်တွေလူတွေလူကျင်တာကဘာတွေလဲကဲဒကမာကြီးတွေလူကျင်တာကဘာလဲတူတူလေးကိုပြန်မေးစိတ်ကူးလေးနဲ့မေးကြည့်ဘာတွေများလူကျင်နေလဲမြတ်စွာဘုရားကသိတယ်ဗျာသိလားပြီးမှမပြုံးနဲ့နော်မြတ်စွာဘုရားတတ္တဝါတွေလူကျင်တာကိုသိတယ်အဲ့ဒါဘာဆက်ပြီးတော့ပြောတုံဆိုတော့သူဝန္နာတာသူတရတာသူတန်ဌာနသူရူပတာအာရိပိစပရိဝါရသဗ္ဗမေတေနလပ္ပတိသူဝန္နာတာမျက်နာအဆင့်တင့်တယ်ခြင်းကို၎င်းဟောမျက်နှာပုံပန်းလေးကြကြနနလူတွေကကြည့်လို့ကောင်းတဲ့မျက်နှာလေးပိုင်ရှင်ကိုလူတိုင်းရချင်တယ်တခါကြီးမှမရချင်ဘူးလားအခုကြီးလာတော့နည်းနည်းလေးအိုးလာတော့ဘယ်လိုမှမတက်နိုင်လို့သာလက်လျှော့ရတယ်တက်နိုင်တဲ့လောက်လေးတော့ဆက်ပြီးတော့လုံနေသေးတာပဲမလုံဘူးလားအေးအဲ့ဒီလိုမျက်နှာအဆင်တင့်တယ်ခြင်းဆိုတာကိုတတ္တဝါတွေဟာရချင်တယ်တဲ့ဒါတင်လားမကဘူးနော်သူရူပတံသူဝန္နတာသူတရတာအတန်ကောင်းခြင်းကို၎င်းအတန်လည်းဘာလို့ချင်တော့ကောင်းခြင်းတယ်နော်သူဝန္နတာသူရူပတာအဲသူတရတာသူတန်ဌာနာသူဝန္နတာပုံတရဦးဇင်းတို့အချိုးအစ်စ်ပေါ့လေ
လူခန္ဓာကိုယ်တစ်ခုလုံးအချိုးစစ်ပြည့်ပြည့်ချင်းဆိုတာကိုသူတန်ဌာနာလို့ခေါ်တယ်အဲ့ဒါကမရခြင်းဘူးလားရခြင်းတယ်ပြီးတော့သူဝဏ္ဏတာသူရူပတာဒီမျက်နှာတင့်တယ်ယုံနေမကဘူးအရေးအစင်းစူးစူးပြည့်ပြည့်ရှိတာကိုလည်းရခြင်းအင်မတန်တိတိကျကျပြောထားတယ်နော်မျက်နှာပေါက်ဒီပါတွေလှတာပတာကိုသူဝဏ္ဏတာပေါ့နော်အရေးအစင်းလှတာကိုသူရူပတာဟုတ်လားအတန်ကောင်းတယ်အဲ့ဒီလိုအစင်းတွေဟာတခါကြီးဒီမိုင်များငွေနဲ့ပေးဝယ်လို့ရလားမရဘူးမွေးလေးကစားသူပါလာတာလေဘယ်သူကြောင့်ရနိုင်လဲကောင်းတဲ့ကံတွေကြောင့်ရနိုင်တယ်ဟုတ်လားကဲအတန်ကောင်းတယ်ဆိုတာကိုငွေနဲ့ဝယ်လို့ရလားမရဘူးသူ့ရဲ့အတန်ကောင်းတဲ့အတန်အိုးတွေဘာတွေကောင်းလာမှဒါကောင်းလာတဲ့ကိစ္စဘယ်သူမှပြင်လို့မရဝယ်လို့လည်းမရဟုတ်လားအဲ့ဒီအကျိုးတရားတွေကိုဟောဒီယရနာရွှေအိုးကပေးမယ်တဲ့နော်ဒါရင်လားဆိုတော့မကဘူးအာဒီပိစ္ဆပရိဝါရောတပ္ပမေတေနလဗ္ဗတိအာဒီပိစ္ဆပရိဝါရာအစိုးရခြင်းစီးစိမ်ဥစ္စာအချွေရန်နေနဲ့ပေါ်များခြင်းဆိုတဲ့အကြောင်းတရားအကျိုးတရားကိုလည်းပဲတပ္ပအလုံးစုံသောထိုရာတို့ကိုဧတေနထိုယတနာရွှေအိုးဖြင့်လဗ္ဗတိရနိုင်ပေ၏သူများရဲ့အပေါ်မှာမိမိရဲ့လွှမ်းမိုးနိုင်မှုနော်ဩဇာလိုတယ်နော်တခါကြီးဒီမိုင်မြအိမ်တအိမ်မှာကိုပြောရင်ပြီးတယ်ဆိုတဲ့လူတယောက်ရှိကိုရှိဟုတ်လားအဲ့ဒီလိုအစိုးရခြင်းဩဇာအာဏာရှိခြင်းဆိုတာလူတိုင်းမရခြင်းဘူးလားကိုပြောရင်ပြီးတယ်ကိုတခါလေပြောကိုမပြောပါဘူးကိုဖြစ်ချင်တာကဘာဆိုတာကိုသိတာနဲ့ဘေးကလူတွေကအကုန်လုပ်ပေးတယ်တချို့များအဲ့လိုကံကောင်းတယ်မကောင်းဘူးလားကောင်းတယ်သူအလိုဆန္ဒကိုပဲဘေးကဘာလုပ်နေတာတော့ကြည်နေတာသူဖြစ်ချင်တာလေးကိုဖြည့်ဆည်းပေးရတာကိုဘေးကလူတွေကကြည်နပ်ပြီးတော့နေတာအဲ့ဒီလိုအကျိုးတရားမျိုးကိုအာဒီပစ္စအစိုးရနော်ပရိဝါဒအချမ်းရံနေရှိတာအဲ့ဓာတွေအားလုံးကိုယရနာရွှေအိုးကဘာလို့မှလဲပေးလိမ့်မယ်တဲ့တပ္ပမေတေနလဗ္ဗတိအလုံးစုံကိုပေးမယ်လို့ပြောတာနော်တခါကြီးဒီမိုင်မြဒါကြောင့်ကိုလိုချင်တာဘာလဲဆိုတာလဲသိဖို့အရေးကြီးတယ်ကိုလိုချင်တာတွေကိုဘယ်လိုအကြောင်းတရားကဖန်တီးပေးနိုင်တယ်ဆိုတာကိုလည်းသိဖို့အရေးမကြီးဘူးလားကိုလိုချင်တာတွေကိုဘယ်လိုအကြောင်းတရားကဖန်တီးပေးနိုင်တာလဲကုသိုလ်တည်းဟူသောယရနာရွှေအိုးအကြောင်းတရားကဖန်တီးပေးနိုင်တယ်ဟုတ်လားဆက်ပြီးတော့မြတ်စွာဘုရားပြောတယ်ပရိသာရိဇံဣတရိယံသက္ကဝတ္တိဒုက္ခံပိယံဒေဝရိဇံမိတေပိတုတပ္ပမေတေနလဗ္ဗတိပရိသာရိဇံပရိတေမင်းရဲ့စီစဉ်ကို၎င်းဣတရိယံဧကရိမင်းရဲ့စီစဉ်ကို၎င်းပိယံအမတမြတ်နုဘွယ်ကောင်းလာစွာသောသက္ကဝတ္တိဒုက္ခစကြဝဠိမင်းရဲ့စီစဉ်ချမ်းသာကို၎င်းဒေဝိပိနတ်၌ဖြစ်သောဒေဝရိဇံပိနတ်မင်းရဲ့စီစဉ်ကို၎င်းတပ္ပလုံးစုံကုန်သောထိုစီစဉ်ဥစ္စာတို့ကိုဧတေနထိုယရနာရွှေအိုးဖြင့်လည်းပတိမုတ်ချပိုင်ပိုင်ရနိုင်ပေ၏ဟောနော်တခါကြီးမိုက်မြပရိသေမင်းဧကိမင်းစကြဝဠိမင်းနတ်မင်းဆိုတဲ့ဒီအစိုးရမင်းတို့ရဲ့စီစဉ်လူမင်းနတ်မင်းပေါ့နော်ဒီစီစဉ်ချမ်းသာတွေကိုလည်းပဲဒီယရနာရွှေအိုးလေးလုံးကပါလဲပေးနိုင်နေတဲ့ဒါမြတ်စွာဘုရားပြောပြနေတာဟုတ်လားတဖြည်းဖြည်းနဲ့ဒီကုသိုလ်တွေကပေးနိုင်တဲ့အကျိုးတရားတွေရဲ့အဆင့်တွေကိုမြင့်ပြီးတော့ပြောလာလိမ့်မယ်နော်ပထမရုပ်ချောတယ်အတန်ကောင်းတယ်အစိုးရတယ်အချမ်းရံများတယ်ဟုတ်လားအခုလူမင်းနတ်မင်းစည်းစိမ်အမျိုးမျိုးအခုတက်လာတယ်နော်ဒီယရနာရွှေအိုးကပေးနိုင်တဲ့အကျိုးတရားတွေရဲ့အည်အသွေးကဘာဖြစ်လာလဲတက်လာတယ်နော်အဲ့ဒီမှာမြတ်စွာဘုရားထပ်ပြီးတော့ခြုံမိအောင်ထပ်ပြောပြန်တယ်မာနုတိကသတ္တပတ္တိဒေဝလောကိစယရတိရှာသနိဗ္ဗာနတပ္ပတ္တိတပ္ပမေတေနလဗ္ဗတိဦးဇင်းကတော့ဒီကာထာလေးတွေရွတ်ရတာကိုတော်တော်ရတာရှိတယ်ဟုတ်လားမာနုတိကသတ္တပတ္တိဒေဝလောကိစယရတိမာနုတိကသတ္တပတ္တိလူဘဝရဲ့ပြည့်စုံခြင်းချမ်းသာခြင်းဆိုတဲ့လူစည်းစိမ်ကို၎င်းဒေဝရိဇံပိယာရတိနတ်တွေရဲ့ပျော်မူခြင်းရဲ့အကြောင်းဖြစ်တဲ့နတ်စည်းစိမ်ကို၎င်းရှာသနိဗ္ဗာနတပ္ပတ္တိနိဗ္ဗာန်ချမ်းသာရဲ့ပြည့်စုံခြင်းကို၎င်းတပ္ပလုံးစုံကုန်သောလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကိုချမ်းသာဘယ်နှမျိုးပြောလိုက်တော့၃မျိုးလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတဖြည်းဖြည်းနဲ့တက်လာပြီနော်အဲ့ဒီလူဘဝရဲ့အထွတ်အထိပ်နတ်ဘဝရဲ့အထွတ်အထိပ်နောက်ဆုံးသဘာဝတရားအလုံးတို့ရဲ့အထွတ်အထိပ်ဖြစ်တဲ့နိဗ္ဗာန်ချမ်းသာနော်အဲ့ဒီချမ်းသာ၃မျိုးကိုလည်းပဲဒီယရနာရွှေအိုး၄မျိုးကြောင့်ရနိုင်တယ်တဲ့
တက်တက်လာပြီနော်တခါကြီးမိုင်မြအေးနောက်ဆုံးနိဗ္ဗာန်ချမ်းသာပါလာပြီနော်နိဗ္ဗာန်ရအောင်ဒါနကလည်းပြုနိုင်တယ်သီလကလည်းပြုနိုင်တယ်သမာဓိပညာတို့ကလည်းပြုနိုင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဟုတ်လားအဲ့ဒီမှာဆက်ပြီးတော့မြတ်စွာဘုရားကပြည့်စုံခြင်းတွေကိုအသေးစိတ်ထပ်ပြီးတော့ပြောပြဘယ်နဲ့ဆက်ပြီးတော့အမိန့်ရှိတုံးဆိုတော့မိတ္တာသမ္ပဒမာကမ္မယောနိသောဝေပယုံစတောဝိဇာဝိမု ക്തി ဝတိဘာဝောတပ္ပမေတေနလပ္ပတိလူဘဝကိုရတယ်နတ်ဘဝကိုရတယ်အဲ့ဒါလိုရလာတဲ့အခါမှာမိတ်ဆွေအပေါင်းအသင်းကောင်းကိုအကြောင်းပြုပြီးတော့ယောနိသောဝေပယုံစတောတဲ့တင့်တယ်လျောက်ပတ်မှန်ကန်တဲ့နည်းနဲ့တရားဓမ္မကိုကြိုးစားအားထုတ်လိုက်တဲ့အခါမှာဝိဇာဝိမု ക്തി ဝတိဘာဝောဝိဇ္ဇာတရားဝိမု ക്തി တရားတွေကိုလေ့လာကျွမ်းကျင်တဲ့အဖြစ်ကိုလည်းပဲဒီယရနာရွှေအိုးကပေးမယ်တဲ့ဆိုလိုတာကမိတ်ဆွေအပေါင်းအသင်းကောင်းတွေကိုအမိပြုမှန်ကန်တဲ့နိလန်းနေနဲ့မှန်ကန်တဲ့ဝရိယတွေနဲ့ကြိုးစားအားထုတ်တဲ့အခါမှာဝိဇ္ဇာတရားဝိမု ക്തി တရားဆိုတဲ့မဲ့ဉဏ်ပူဉဏ်တရားတွေမရပေဘူးလားရမယ်အဲ့ဒီမဲ့ဉဏ်ပူဉဏ်တွေကအလကားရတာလားမှန်မှန်ကန်ကန်ကြိုးစားလို့ရတာလားခွန်းဆက်ကလေးတွေမေ့မပြစ်နဲ့နော်မှန်မှန်ကန်ကန်ကြိုးစားတယ်ဆိုတာယောနိသောဝေပယုံစတောဒါကိုပြောတာနော်အဲ့ဒီမှန်မှန်ကန်ကန်ကြိုးစားတာကလည်းပဲမိကောင်းဆွေကောင်းသူတော်ကောင်းတွေကပြောပြထားလို့ကြိုးစားတတ်တာမိမိရဲ့မွေးရပါအတိညာရမကြိုးစားတတ်သေးဘူးဟုတ်လားမဲ့ဉဏ်ဘုံဉဏ်တွေဟာမှန်မှန်ကန်ကန်ကြိုးစားလို့မှန်မှန်ကန်ကန်ကြိုးစားတယ်ဆိုတာသူတော်ကောင်းတွေကိုပေါင်းသင်းမိဝဲရလို့ကြိုးစားတတ်တယ်အဲ့ဒီသူတော်ကောင်းတွေကိုပေါင်းသင်းမိဝဲရတယ်ဆိုတာကလည်းပဲဘဝကောင်းကိုရလို့ဟုတ်လားဘဝကောင်းကိုရလို့အဲ့ဒီဘဝကောင်းတွေအကျိုးပေးကောင်းတွေကိုရအောင်ဘုသူကပေးတာတော့ဆိုတော့အရင်စစ်လိုက်တော့အမြင့်မြေကလို့ပြောရတယ်လို့ပဲဒါနတွေသီလတွေသမာဓိတွေပညာတွေဆိုတဲ့ဒီယရနာရွှေအိုးကပဲဘဝကောင်းကိုပို့လိုက်တယ်မိတ်ဆွေကောင်းနဲ့တွေ့အောင်ဖန်တီးလိုက်တယ်အဲ့ဒီမှာပဲအသိဉာဏ်တွေပွင့်ပြီးတော့ငါတော့လှုပ်တဲ့လှုပ်ထိုက်တာလှုပ်မှပဲဆိုပြီးတော့ဟောကောင်းတာတွေကိုကိုနားလေသဘောပေါက်တယ်လို့မလုပ်ကြဘူးလားတချို့ကဒါနကိုအများကြီးသဘောပေါက်တော့ဒါနတွေပြုတယ်တချို့ကသီလတွေစောင့်တည်တယ်တချို့သမာဓိပညာတချို့ကြတော့အစုံပြည့်စုံအောင်လုပ်တယ်အကောင်းဆုံးကတော့ပြည့်စုံအောင်လုပ်မှကောင်းတာနော်နောက်ပိုင်းပါပါလိမ့်မယ်ဒီအဓိပ္ပာယ်တွေဟုတ်လားအဲ့ဒါလို့ကုသိုလ်ကောင်းမှုတွေကိုပြည့်စုံအောင်တင့်တယ်လျောက်ပတ်မှန်မှန်ကန်ကန်ကြိုးစားလိုက်တော့ဝိဇ္ဇာတရားဝိမု ക്തി တရားတွေဘာဖြစ်လာတော့အများကြီးရလာတယ်ဟုတ်လားအဲ့ဒီလိုရအောင်ဘယ်သူကနေပေးတာလဲအေးဒါနသီလသမာဓိပညာဆိုတဲ့ယတနာရွှေအိုးကပေးတာအဲ့ဒီမှာမြတ်စွာဘုရားကဆက်ပြီးတော့စကားကိုကုံအောင်ပြောတယ်မြတ်စွာဘုရားဆိုတော့အကုန်မြင်တာကိုဗျအကုန်ပြောတာခုတဖြည်းဖြည်းနဲ့ချမ်းသာဒုက္ခတွေအည်သွေးမြင့်လာပုံလဲမေ့မပြည့်နဲ့နော်ဟုတ်လားရုပ်ပြည်စင်တင့်တယ်ချင်းလှပခြင်းအတန်ကောင်းခြင်းအဆိုးရခြင်းပစ္စည်းပေါ်ခြင်းလူမင်းနမင်းနိဗ္ဗာန်အဲ့ဒီကနေအမျိုးမျိုးအစဉ်စဉ်တက်ပြီးတော့ခုလာနေတာနော်အဲ့ဒီမှာဗာဆက်ပြီးတော့မြတ်စွာဘုရားပြောတော့ဆိုပတိတမိရာဝိမောခောဇာယာသတာဝကပါရမီပိစီကဘောဓိဗုဒ္ဓဘူမိတပ္ပမေတေနလပ္ပတိဒါလေးကြတော့အင်မတန်ကိုအဆင့်မြင့်သွားပြီဟုတ်လားပတိတမိရာဝိမောခောဇာယာသတာဝကပါရမီပိစီကဘောဓိဗုဒ္ဓဘူမိတပ္ပမေတေနလပ္ပတိပတိတမိရာသပတိတမိရာဉာဏ်၄ပါး၎င်းဝိမောခောဇဝိမောခဇံ၈ပါး၎င်းဒါတွေကိုရှင်းပြရင်တော့တရားကအများကြီးရှိလိမ့်မယ်ဗျာနော်ပဋိတံပိရာဉာဏ်၄ပါးဝိမောက္ခဇံ၈ပါးဟုတ်လားအဲ့ဒီကနေတက်သွားလိုက်တယ်ယာစတာဝကပါရမီတာဝကပါရမီဉာဏ်လို့ခေါ်ရတဲ့မဲ့ဉာဏ်ဘုံဉာဏ်၄ပါးနော်မဲ့ဉာဏ်၄ပါးဘုံဉာဏ်၄ပါးတာဝကပါရမီနော်အဲ့ဒီတာဝကပါရမီဉာဏ်အထုထိပ်ရောက်သွားတဲ့တာဝကဘောဓိစုဆိုတာကိုလည်းပဲဒီယရနာရွှေအိုးကပေးမယ်တာဝကကလည်းပဲနည်းနည်းလေးအသေးစိတ်ပြောမယ်တာဝကဘယ်နှမျိုးလောက်ရှိတယ်လို့ကြားဖို့တော့၃မျိုးနော်ဧကတာဝကမဟာတာဝကပဂတိတာဝကဧကတာဝကဆိုတာလက်ဝဲတော်ရလက်ရတော်ရရှင်မမောက္ကလန်တို့ရှင်သာရိပုတ္တရာတို့ပညာအရာတကူရာမှာအသာဆုံးအမျက်ဆုံးကိုပါခေါ်မယ်ဧကတာဝကမဟာတာဝကဆိုတာကနေရာဒေသတစ်ခုစီမှာသို့မဟုတ်နှစ်ခုမှာသူများထက်လွန်ကဲပြီးတော့သူများထက်အသာဆုံးအမျက်ဆုံးဆိုပြီးတော့ဣတရေရကြတယ်ပုဂ္ဂိုလ်ကြီးတွေကြတော့မဟာတာဝက
ပဂရိတာဝကဆိုတာကြတော့အဲ့ဒါလိုဂုံတူးမပါဘူးရိုးရိုးကျွတ်တန်းဝင်ကြတာပဂရိတာဝကအဲ့ဒါလိုအက္ခတာဝကမဟာတာဝကပဂရိတာဝကဆိုတဲ့ဒီတာဝကဘောဓိရှုကိုလည်းပဲဒီဒါနသီလသမာဓိပညာဆိုတဲ့ယရဏရွှေဦး၄ဦးကိုအရင်အနည်းပြုတ်ပြီးတော့ရအောင်ယူကြရတယ်ဒီ၄မျိုးနဲ့ကင်းပြီးတော့လုံးဝမရနိုင်သိကြတယ်နော်အေးအဲ့ဒါတာဝကရှုပတိတံမိရာဝိမောက္ခောဇာယာသတာဝကပါရမီပိစီကဘောဓိဗုဒ္ဓဘူမိသဗ္ဗမေတေနလဗ္ဗတိပိစီကဘောဓိဘယ်သူမှမပြောရဘဲနဲ့သိပါတယ်ဆိုတဲ့ပိစီကဘောဓိညာပိစီကဗုဒ္ဓပေါ့နော်ဒါပေမဲ့သူတို့ကတော့သူများကိုအကျွတ်တရားရအောင်ဟောနိုင်ပြောနိုင်တဲ့ညာမြတ်စွာဘုရားတို့လိုမရှိဘူးနော်သူတို့ဘက်သူတို့ပဲသိတယ်နှစ်သင်္ချင်တဲ့ကဘာတသိအနည်းဆုံးပါရမီဖြည့်ရနော်အဲ့ဒီပိစိကဘောဓိဉာဏ်ကိုရကျင်တယ်ဆိုရင်လေဒီဒါနသီလသမာဓိပညာဒီလေးလုံးကိုအခြေခံရပေးနိုင်တာဒီပြောနေတာနော်ပိစိကဘောဓိဗုဒ္ဓဘူမိဗုဒ္ဓဘူမိသမ္မာတံဘောဓိဆိုလို့ခေါ်ရတဲ့ဘုရားအဖြစ်ကိုလည်းပဲဧတေနထိုယရဏရွှေဦးလေးလုံးတို့ဖြင့်လည်းပဲတိမုတ်ချပိုင်ပိုင်ရနိုင်ပြီသမ္မာတံဘောဓိရှုလို့ဆိုရတယ်ဖယားအဖြစ်ကိုပေးလိုက်တာကလည်းပဲဒီဒါနသီလသမာဓိပညာကပဲပေးလိုက်တာအကျေပြောမယ်ဆိုရင်တော့ပါရမီ10ပါးပေါ့နော်ဒကာကြီးဒီမိုက်ပြဒါပေမဲ့အချင်းချုပ်လိုက်တော့ဒီမှာလာစုတယ်နော်ဒါဖယားဟောထားတာနော်အေးတာဝကဘောဓိရှုပိစိကဘောဓိရှုသမ္မာတံဘောဓိရှုသမ္မာတံဘောဓိရှုဆိုတဲ့ဖယားအဖြစ်တဲ့လွန်ကဲမြင့်မြတ်တဲ့အရာချရှိသေးလားမရှိတော့ဘူးအဲ့ဒီအမြင့်မြတ်ဆုံးအလွန်ကဲဆုံးသောဒီသမ္မာတံဘောဓိရှုဖယားအဖြစ်ကိုလည်းပဲဒီမြုပ်နှံထားတဲ့ယရဏရွှေအိုး၄မျိုးကပေးနိုင်တယ်တဲ့ကဲသူထက်အားကိုးစရာကောင်းသောသူထက်အစွမ်းတတ္တိရှိသောတခြားဘာများရှိသေးလဲဘာမှမရှိတော့ဘူးဒါကြောင့်ကုသိုလ်ဆိုတာရွှေအိုးဆိုတာဒီအိဗယ်တွေပြောနေတာနော်ဒကာကြီးတွေမိုက်မြဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဏိဂုံးကျုပ်ဏိဂုံးကျုပ်ဂါထာရောက်လာဦးဇင်းတို့16ဂါထာရှိတယ်မှတ်ပါတယ်ဦးဇင်းတို့ရွတ်လိုက်တာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဗာနဲ့ဏိဂုံးချုပ်လိုက်တော့ဆိုတော့ဧဝမဟိတိကဧတံယတိတံပုညသမ္ပတံတတ္တမတိရောပတတတိပန္တိတာကတပုညတံယတိတံပုညသမ္ပတံအကျင့်ကုသိုလ်ကောင်းမှု၏ပြည့်စုံခြင်းသည်အဋ္ဌိတတ္တိရှိပါပေကုန်၏ဧသာထိုကဲ့သို့ကောင်းမှုရဲ့ပြည့်စုံခြင်းဆိုသောရွှေအိုးသည်ဧဝံဤသို့ဤဘုံမဟိတိကကြီးကျယ်သောအကျိုးအာနိသင်တကူအာနုဘောရှိပါ၏ကောင်းမှုရဲ့ပြည့်စုံခြင်းလို့ဆိုရတဲ့ဒီယရဏရွှေအိုး၄လုံးဟာအခုပြောခဲ့တယ်လို့အင်မတန်အစွမ်းထက်တဲ့တကူအာနုဘောနဲ့ပြည့်စုံပါလေနားလည်တယ်နော်အဲ့ဒီလိုတကူအာနုဘောနဲ့အင်မတန်ကြီးကျယ်တဲ့အစွမ်းတတ္တိနဲ့ပြည့်စုံတဲ့ဒီဒါနသီလသမာဓိပညာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေဟာပြုကြပညာရှိတဲ့ပုဂ္ဂိုလ်တွေဟာကြိုးစားကြအဲ့ဒီမှာမြတ်စွာဘုရားပြောတဲ့စကားတွေကစိတ်ဝင်စားစရာပဲဗျတတ္တမတိရောပတတန္တိပန္တိတံကတပုညတံတတ္တမထိုကဲ့သို့တကူအာနိသင်ကြီးလာတည်းဖြစ်ကြောင်းဒီတော့ခိုင်မာတည်ကြည်သောတမာတိရှိကြကုန်သောပန္တိတော်ကြောင်းကျိုးမြင်သည့်ဘုရားဆရှိသောအရိယာပညာရှိအပေါင်းသူတော်ကောင်းတို့သည်ကတပုညတံပြုအပ်ပြီးသောကောင်းမှုရှိသည့်အဖြစ်ကိုဝါကုသိုလ်ကောင်းမှုပြုလုပ်ကြခြင်းကိုပတန်တန်တိချီးမွမ်းတော်မူကြကုန်မည်အင်မတန်တည်ကြည်တဲ့တမာတိရှိတဲ့အမျှော်မြင်အင်မတန်ကြီးတဲ့ဘုရားအစရှိတဲ့အရိယာသူတော်ကောင်းကြီးတွေကချီးမွမ်းကြတယ်တဲ့ဘာကိုချီးမွမ်းတာလဲဆိုတော့ကုသိုလ်ကောင်းမှုပြုကြတဲ့သူတွေကိုချီးမွမ်းကြတယ်တနည်းအားဖြင့်ကုသိုလ်ကောင်းမှုပြုခြင်းကိုချီးမွမ်းကြတယ်ဘာဖြစ်လို့လဲဆိုတော့တော်လိုက်တာဒီလူတော်လိုက်တာဒီနတ်ဟုတ်လားဘာကြောင့်လဲဆိုတော့သူ့ရဲ့အကျိုးစီးပွားသူတော်ဝန်ရဲ့အကျိုးစီးပွားကိုသူဟာဒါနာကောင်းမှုကိုပြုသောအဖြစ်ရအောင်လုပ်နိုင်တယ်တော်လိုက်တာသူတော်ကောင်းတွေကဗာလဲချီးမွမ်းသူ့ရဲ့အကျိုးစီးပွားသူတော်ဝန်ရဲ့အကျိုးစီးပွားကိုသူဟာသမာဓိသီလသမာဓိပညာတို့ဖြင့်ရအောင်လုပ်နိုင်ပါပြီတဲ့တော်လိုက်တာကုသိုလ်ကောင်းမှုပြုတာကိုပဲအရိယာသူတော်ကောင်းကြီးတွေဟာဘာလို့ကြတယ်လဲချီးမွမ်းကြတယ်လောကကြီးကချီးမွမ်းတာကတော့အမျိုးမျိုးရှိတယ်နော်ဒါလေးကိုရှင်းပြောခြင်းလို့ဦးဇင်းကပြောနေတာဟုတ်လား
လောကကြီးကဘယ်လိုလူတွေကိုချီးမွမ်းတာတော့သူတို့စိတ်ထဲကောင်းတယ်ထင်ရင်ချီးမွမ်းလိုက်တာပါပဲတကယ်ကောင်းတာမကောင်းတာကတော့တက္ကဏပဲဟုတ်လားပတ်စံလေးအများကြီးရှာနိုင်ရင်တော်လိုက်တာဘယ်လိုရှာတာလဲဆိုတာတော့သိချင်မှသိရမ်းတန်ပြီးတော့မလုပ်နေကြတာတော့ချီးမွမ်းနေကြတာဂုဏ်တွေအများကြီးရှိရင်တော်လိုက်တာအဲ့ဒီဂုဏ်တွေကိုဖြက်လန်းကနေဘယ်လိုကောက်ကောက်ကြစ်ကြစ်လုပ်ခဲ့တယ်ဆိုတာကြတော့ဘယ်သူမှမသိလူတွေကရမ်းကြတဲ့အကြောင်းပြောပါတယ်ဒါကြောင့်တစ်ခါတစ်ခါမှမချီးမွမ်းတဲ့နာကိုချီးမွမ်းမိပြီးသားဖြစ်နေတတ်တယ်ချီးမွမ်းတိုက်တာကိုမချီးမွမ်းရဲ့နေပဲလေဖြစ်နေတတ်တယ်အခုအရိယာသူတော်ကောင်းကြီးတွေချီးမွမ်းတာကြတော့ဘယ်လိုမှမလွယ်ဘူးချီးမွမ်းတဲ့ချီးမွမ်းတိုက်လို့ချီးမွမ်းလိုက်တယ်ဗါတဲ့တော့ကုသိုလ်ကောင်းမှုပြုခြင်းကိုသာလျှင်အရိယာသူတော်ကောင်းကြီးတွေဟာချီးမွမ်းတယ်ဆိုလိုတာကမြင့်မြတ်စင်ကြယ်တဲ့အလုပ်တွေကိုလုပ်နိုင်တဲ့လူတွေကိုသာလျှင်ချီးမွမ်းကြတာလူတွေကတော့အပေါ်ယံကြည့်ပြီးတော့ချီးမွမ်းနေကြပါတယ်ဒါကြောင့်သူများကိုချီးမွမ်းမယ်အထင်ကြီးမယ်ကြံလို့ရှိရင်လည်းပဲဒီစကားလေးကိုစဉ်းစားစေခြင်းတယ်အရိယာသူတော်ကောင်းကြီးတွေကတော့ဗါတဲ့တော့ကုသိုလ်ကောင်းမှုပြုထားတဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုပြုကြတဲ့ပုဂ္ဂိုလ်တွေကိုသာလည်းချီးမွမ်းကြတယ်တဲ့ဘာကြောင့်လဲအပြစ်ကင်းစွာချမ်းသာဒုက္ခကိုသူတို့ရှာနိုင်ကြပါပြီတဲ့ဟုတ်လားသူတို့ရဲ့အကျိုးစီးပွားသူတို့ဘာရဲ့အကျိုးစီးပွားကိုကုသိုလ်ကောင်းမှုပြုတဲ့လူတွေကမရှာကြဘူးလားရှာကြတယ်ဒါနပြုတယ်ဆိုရင်ကိုယ်လည်းအကျိုးမရှိဘူးလားကိုယ်ပတ်ဝန်းကျင်ကအကျိုးမရှိဘူးလားကဲသီလဆောက်တည်တယ်ဆိုရင်ကိုယ်လည်းအကျိုးရှိတယ်ကိုယ်ပတ်ဝန်းကျင်ကလူတွေကလည်းဒီလူဟာစိတ်ချရတယ်ကိုယ့်ကိုယုံကြည်တဲ့အားကိုးတယ်မျက်နှိုးတယ်တန်ဖိုးထားတယ်သူတို့လည်းကုသိုလ်ဖြစ်တယ်နော်အဲ့ဒါလိုပဲတမာရီတွေပညာတွေနဲ့တည်တည်ငြိမ်ငြိမ်ရင်ရင်ကြက်ကြက်တခဲကိုပဲကိုကသူတော်ကောင်းနှလုံးစွမ်းရည်နဲ့ပြည့်စုံအောင်နေနိုင်ရင်ကိုယ်လည်းပဲအေးချမ်းတယ်ကိုယ့်ကိုမြင်ရတဲ့လူတွေလည်းအေးချမ်းတယ်အခုလူတွေကအဲ့ဒါလိုအေးချမ်းတဲ့လူတွေဟာအင်မတန်ရှားလာပြီလို့ဦးဇင်းတို့ထင်တယ်နော်ကိုကပူလောင်တော့ရည်ရခြင်းမရှိဘဲနဲ့ပတ်ဝန်းကျင်ကလည်းကိုယ့်ကြောင့်ပူလောင်ကုန်ရောကိုကလောဘဒေါသတွေငန်းငန်းတက်ထောင်းထောင်းထားပြီးတော့နေတော့ဘေးကလူတွေကဘယ်လိုခံစားရလဲဘေးကလူတွေလည်းပူလောင်သွားတာပဲကိုကအေးချမ်းရင်ဘေးကလူတွေလည်းအေးချမ်းတယ်ကိုကပူလောင်ရင်ဘေးကလူတွေလည်းပူလောင်တယ်ကိုနဲ့ဘေးကလူတွေနဲ့ဟာယာနှုံးပြီးဘာလုပ်နေလို့ဆက်နေတယ်ဦးဇင်းတို့ဒီပလင်ပေါ်မှာပုံမြင်တပုတ်ပြောများပြောဘူးလားမသိဘူးနော်ထပ်ပြီးတော့တောင်ပြောခြင်းနေတယ်ပြောဘူးလားမပြောဘူးလားဦးဇင်းကမမှတ်မိတော့တခါတုန်းကလူ3ယောက်လှေတဲ့င်းပေါ်မှာအတူတူလှေစီးကြတာလေပြောပြီးပြီလားပြီးခဲ့တဲ့နေ့ကပြောပြီးပြီတဲ့ကဲရှိကလူတွေမှတ်မရဘူးဆိုတော့စိတ်ထဲမှာအခုရှိဟန်မတူဘူးအဲ့တော့မရှိဘူးဆိုရှိကလူတွေအတွက်ထပ်ပြီးတော့ပြောမယ်ဟုတ်လားအဲ့ဒီလိုလူ3ယောက်လှေတဲ့င်းနဲ့ရေထဲမှာခရီးသွားတဲ့အခါကျတော့မြစ်လေကောင်လည်းရောက်ခလေကောင်မှာလှေစီးတဲ့လူကအိတ်ထောင်ထဲကပါတဲ့လွန်ပူကလေးထုတ်ပြီးတော့လှေကိုဖောက်တယ်တဲ့လှေဝမ်းပိုက်အဲ့ဒါနဲ့ဥကထိုင်တဲ့လူနဲ့ပဲ့ကထိုင်တဲ့လူကမျက်လုံးပြူတော့ဟေးဘာလို့တာတော့ပေါ့အကုန်ဒုက္ခရောက်တော့မှာဘာလို့တာတော့အဲ့ဒီမှာလွန်ပူနဲ့လှေကိုဖောက်နေတဲ့လူကဘာပြန်ပြောတော့ဆိုတော့ငါနေရငါဖောက်တာမင်းတို့နဲ့ဘာဆိုင်တုံးလို့ပြောတယ်တလှေတဲ့စီးပြီးတော့တခီးတဲ့ရေချောင်းမှာအတူတူသွားနေတာသူ့နေရသူဖောက်တာဒီလူတွေနဲ့မဆိုင်ဘူးလို့ရှိပါမလားအကုန်လုံးအတူတူပဲလေအခုလူတွေကအဲ့လိုစိတ်ဓာတ်မျိုးတချို့ရှိနေတယ်နော်ဟာကိုယ့်အကိုလှုပ်တာပဲဘယ်သူနဲ့ဘာဆိုင်လဲလို့အဲ့ဒါလို့စဉ်းစားသင့်ကိုမကောင်းရင်ပတ်ဝန်းကျင်လည်းအထိုက်လျောက်တော့မကောင်းသွားတာပဲကိုကောင်းလို့ရှိရင်ပတ်ဝန်းကျင်လည်းအထိုက်လျောက်တော့ကောင်းသွားတာပဲဒါကြောင့်ကုသိုလ်ကောင်းမှုလုပ်တဲ့လူဟာသူ့ရဲ့အကျိုးစီးပွားကိုလုပ်ရရောက်တယ်လို့ဘေးကလူသားတွေရဲ့အကျိုးစီးပွားကိုလုပ်ရမရောက်ဘူးလားရောက်တယ်တနည်းနည်းနဲ့အကျိုးကျေးဇူးပြုနေတာပဲဒီလူတွေဉာဏ်ရှိပါတယ်စဉ်းစားကြည့်ပေါ့နော်ဒါကြောင့်ပညာရှိသူတော်ကောင်းတွေဟာဘယ်လိုလူမျိုးဘယ်လိုအမှုမျိုးကိုချီးမွမ်းတယ်လဲဆိုရင်ကုသိုလ်ကောင်းမှုပြုထားတဲ့လူတွေကုသိုလ်ကောင်းမှုပြုခြင်းကိုသာလျှင်ချီးမွမ်းကြတယ်တဲ့။ဘာပြုလို့တုံးဆိုတော့အများကြီးအကျိုးရှိလို့ဟုတ်လား။အဲ့ဒီလိုမြတ်စွာဘုရားကအဲ့ဒီကုသိုလ်ကောင်းမှုရဲ့တကိုးကြီးပုံလေးကိုပြောပြီးတော့နိရိခန္ဓာသုတ်တံကိုဏိဂုံချုပ်ထားဟုတ်လား။ဒါကြောင့်ကုသိုလ်ဆိုတာဘာလဲရွှေအိုးတရားဓမ္မတို့ဦးဇင်းတို့အတွက်ဘယ်သူမှမနှောင့်ယှက်နိုင်သောတကယ်သစ္စာရှိသောမိမိရဲ့နောက်ကအရေးတပွဲလိုက်၍နေသောမိမိလိုချင်သောချမ်းသာဒုက္ခအကျိုးတရားမှန်သမျှကိုပေးနိုင်စွမ်းသောအဲ့ဒါလောက်ကြီးကျယ်မြင့်မြတ်တဲ့တကူအာနိသင်နဲ့ပြည့်စုံတဲ့ရွှေအိုးရိုးရိုးရွှေအိုးမဟုတ်ဘူးနော်ဟုတ်လားဒါကြောင့်ကုသိုလ်ဆိုတာပါလေရွှေအိုးခန္ဓာဆိုတာက
မြေဦးဒီပိဋကကြီးသဘောပေါက်တယ်နော်ဒါကြောင့်ခန္ဓာမြေဦးကိုကွဲနိုင်တယ်အချိန်မရွေးကွဲနိုင်တယ်လို့သိပြီးတော့ခန္ဓာရဲ့အပေါ်မှာမမောတွေ့တာမှုနေနိုင်တယ်များနေပါစေမကွဲခင်မပြက်ခင်မှာကောင်းတာတွေအများကြီးလုပ်မယ်လို့စိတ်ကူးနိုင်ကြပါစေစိတ်ကူးသည့်အတိုင်းလည်းလုပ်နိုင်ကြပါစေနော်ကုသိုလ်ဆိုတာရွှေအိုးလို့စဉ်းစားပြီးတော့ကုသိုလ်ရွှေအိုးကိုအများကြီးအားကိုးအားပြုပြီးတော့ရှားဖွေသူမိသိသိနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့နော်ခန္ဓာဆိုတာမြေအိုးကုသိုလ်ဆိုတာရွှေအိုးတဲ့ဒီတရားတော်ကိုဦးဇင်းတို့မေတ္တာပို့ပြီးတော့အဆုံးသတ်ပါနော်တနာရီမိနစ်20တိတိရှိပါဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မာ ानु ဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလာရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝေနတရာဒုက္ခိဘဝန္တုတိတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်းတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗဒီဝဒမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြဝန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြဝန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြဝန်သောနတ်မြတ်နာကောင်းနာအပေါင်းတို့ကလည်းပင်လက်ခံတို့ကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗဗုဒ္ဓ ानु ဘာဝေနာကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့စုစုတို့တာပါဘုရားရှင်ကိုတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာ ानु ဘာဝေနာမလီတံဘူလီတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာ ानु ဘာဝေနာမကတံလေးရောက်ပလတံလေးရောက်ဆိုသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားတရားညပါဘေကမဆိုင်ခြင်းရှိတိုင်းဒုက္ခိကိုယ်စိတ်နှပြချမ်းသာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းကဲဆုတောင်းကြမြတ်ဝေကြရည်သက်ချကြရအောင်တရားဟောပြီးမှအတန်ကအစဉ်ပြေးနေတာအဲ့ဒါလိုပဲဘာမှအဆိုးမရဘူးเนาะတခါကြီးပါဗျာကဲအားလုံးပဲလိုက်ပြီးတော့ဆိုကြရအောင်အရှင်ဖေယဘုရားတပည့်တော်တို့သည်ယနေ့ယခုသတ်ရှင်းစင်ကြယ်သောကောင်းကျိုးချမ်းသာကိုပေးနိုင်စွမ်းသောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုစုစုတို့ကိုပြုလုပ်ကြပါကုန်၏အရှင်ဘုရားဤကောင်းမှုဤကုသိုလ်တို့၏စွမ်းတတ္တိကြောင့်မဉ္ဇဉ်ဘုံညာဉာဏ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုရစေလားအရှင်ဘုရားဤကောင်းမှုဤကုသိုလ်တို့၏ဖို့ဘာကကို32ဘုံကျင်လီကုန်သောတတ္တဝအနန္တတို့အားအထူးအားဖြင့်ကွယ်လွန်ပြီးဖြစ်ကြသောကိုယ်ဘွားမိဘဆွေမျိုးသားချင်းတို့အားအစထား၍အာလုံးသောတတ္တဝအနန္တတို့အားထတ်တူထတ်မြတ်ကုသိုလ်ဤဖို့ဘာကကိုပေးဝေငှပါ၏အမြတ်ရကြ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောအာလုံး
ကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာ